A tule twe benyame winyi hara pibule Kuro siya atay twazo Salomu teino tu Kodam yak chagejen Sana say ne atin jintaဒီတပတ်တော့စဉ်းစားမဲ့ဟာကနည်းနည်းလေးဂယူးဆိုင်ပြီးတော့ကျွန်တော်တို့ပြင်ဆင်ပေးဖို့လိုပါတယ်အဲ့တော့ကျွန်တော်အားလုံးအဆင်ပြေအောင်ကျွန်တော်ခေါင်းစဉ်တတ်ထားပြီးတယ် conscious prayer ပေါ့နော်အော်တဘစိတ်ရဲ့နော်တူရှူတောင်းပန်ခြင်းပေါ့အော်တဘစိတ်နှစ်ဆုတောင်းခြင်းဆိုတဲ့သဘောမျိုးပြီးတဲ့အခါမှာနော်နောက်ထပ်တစ်ခုကနော်ကျွန်တော်တို့တည်ထားပြီးသားပေါ့ကိုစားပြုဆုတောင်းတဲ့ intercession ပေါ့အဲ့တော့နောက်တစ်ခုကတဘာဒီမှာနော်တန်ရှင်တော်ဝိညာဉ်တော်ရဲ့ကိုစားပြုပြီးတော့ကျွန်တော်တို့ရဲ့နော်ဆုတောင်းတန်ကိုပြင်ဆင်တဲ့အရာပေါ့အဲ့ဒီအခြေအနေကိုကျွန်တော်ဒီနေ့စဉ်းစားကြည့်ဖို့ဖြစ်တယ်နော်အင်္ဂလိပ်လိုကတော့ Spirit himself intercession for us နော်တန်ရှင်တော်ဝိညာဉ်တော်ကနော်ကျွန်တော်တို့အတွက်ကိုးစားပြုပြီးတော့ဆုတောင်းပေးနေတယ်အဲ့လိုမျိုးပေါ့တနည်းအားဖြင့်တန်ရှင်တော်ဝိညာဉ်တော်ကကျွန်တော်ရဲ့ဆုတောင်းတဲ့အတန်ကိုဘုရားသခင်စီကိုတည်ဆောင်သွားတယ်အဲ့ဒါလေးကိုကျွန်တော်တို့ဒီနေ့စဉ်းစားဖို့ဖြစ်တယ်ဆိုတော့ပထမကျွန်တော်ပြောလို့အော်တဘစိတ်ထဲကဆုတောင်းတဲ့အတန်ပေါ့အဲ့တော့ကျွန်တော်တို့ကြားဘူးနေတဲ့အရာတွေကတော့ဆုတောင်းခြင်းနဲ့ပတ်သက်လို့ပြောမယ်ဆိုရင်ကျွန်တော်တို့လူနဦးသဘောတူတဲ့အလယ်မှာငါရှိမယ်ဒါကြောင့်နော်ဖခင်ရဲ့နာမကိုကင်ဆွဲပြီးတော့ဆုတောင်းဖို့တခါလေးမှာကျွန်တော်တို့တိတ်ဆိတ်သောနေရာမှာနော်ဆုတောင်းဖို့နောက်ယုံကြည်သူတွေဆုဝေးပြီးတော့နော်ဆုဝေးပြီးတော့ဆုတောင်းခြင်းလို့ခေါ်တဲ့ mass prayer ပေါ့အဲ့ဒါကိုကျွန်တော်တို့ပြင်ဆင်ပေးဖို့နော်အဲ့တော့ဆုတောင်းခြင်းနဲ့ပတ်သက်ပြီးတော့နောက်တစ်ခါကျမ်းစာထဲမှာမောရှေကဣသေလလူမျိုးတွေနော်တောင်ပေါ်ကဆင်းလာတဲ့အချိန်မှာနွားရုပ်ကိုဝတ်ပြုနေတာကိုဘုရားသခင်အမျက်တော်ထွက်တဲ့အခါမှာကိုစားနော်ဣသေလလူမျိုးတွေအတွက်ကိုစားဘုရားသခင်ရဲ့ရှေ့မှာနော်တူရှူတောင်းပန်ခြင်းကိုစားပြုဆုတောင်းခြင်းအာဗြဟံကနော်တောတုံဂမောရကိုဘုရားသခင်မိမိုးရွာချပြီးတော့စီရင်ခြင်းကိုလှုပ်ဆောင်တဲ့အခါမှာဖြောင့်မတ်တော်သူနော်50 40 20 30ရှင်းကိုတော့လုံမှာလားဆိုတော့နော်ကိုစားပြုပြီးတော့အတနာခံတဲ့ဟာဒါတွေကကျွန်တော်တို့သိပြီးသားဖြစ်ပါတယ်နော်အခုကျွန်တော်တို့ဒီနေ့စဉ်းစားမှာကဒီအော်တပစိတ်အထဲတဲကကျွန်တော်တို့ရဲ့အော်တပစိတ်အထဲတဲကဘုရားသခင်ရဲ့နော်စီကိုစီလွတ်နေတဲ့ဆုတောင်းတန်ကိုကျွန်တော်တို့ဘလို့ပြင်ဆင်လဲဆိုတာကိုသိဖို့ဖြစ်တယ်ဒီကာလကနော်ကျွန်တော်တို့ခက်ခဲတဲ့ကာယခဲရင်းတဲ့ကာလဆိုတော့ကျွန်တော်တို့အနေနဲ့နော်ကျွန်တော်တို့ရဲ့ဆုတောင်းခြင်းဟာနော်နေ့ညမပြတ်ဒီဆုတောင်းတန်တွေကိုဘုရားသခင်စီကိုပေးပို့ဖို့ဖြစ်တယ်အဲ့တော့ကျွန်တော်တို့ပေးပို့တဲ့အခါမှာနော်ကျွန်တော်တို့ကလူဖြစ်တဲ့အတွက်ကြောင့်နေ့အချိန်မှာတော့နော်ဖြစ်နိုင်ပြီမဲ့ညအချိန်မှာနော်ကျွန်တော်တို့အိပ်ပျော်သွားတဲ့အတွက်ကြောင့်ဘယ်လိုလုပ်ဖြစ်နိုင်မှာလဲလို့စဉ်းစားစရာရှိပေမဲ့ကျမ်းစာထဲမှာကျွန်တော်တို့အိပ်ပျော်တဲ့အချိန်ညအချိန်မှာလေ
ကျွန်တော်တို့ရဲ့အော်တပစိတ်ကဘုရားခင်စီကိုကျွန်တော်တို့ရဲ့ဆုတောင်းခြင်းကိုပေးပို့နိုင်တယ်ဆိုတော့လျှို့ဝှက်တဲ့နော်ဆုတောင်းခြင်းအရာတွေရှိတယ်ဆိုတာကိုစံစာတွေကကျွန်တော်တို့နားလည်ပြီးကိုယ်တိုင်ကျွန်တော်တို့ကျင့်သုံးဖို့ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့စံစာနှစ်ပိုက်အရင်ဖတ်ရအောင်အဲ့တော့ပထမစံစာကသက်တာလောနီဩဝါဒစာပထမဆုံးအခန်းကြီး9နော်အခန်းကြီး9အငယ်6တပိုက်သေးပဲအရင်ဖတ်ကြည့်အောင်သက်တာလောနီဩဝါဒစာပထမဆုံးအခန်းကြီး9အငယ်6ကဲကျွန်တော်တို့ဖွင့်ပြီးတော့တူတူအတန်ကြဲကြဲနဲ့ဖတ်ရအောင်နော်ကဲဖတ်ကြပါစို့တို့ဖြစ်၍အခြားသောသူတို့သည်အိပ်ပျော်တကဲ့သို့ငါတို့သည်အိပ်မပျော်ဘဲတမာတတိရှိ၍စောင့်ကြကုန်အံ့အခြားသောသူတွေအိပ်ပျော်သလိုငါတို့ကအိပ်မပျော်ဘဲနဲ့တမာတတိနဲ့ဒီကာလဟာစောင့်ရမယ့်ကာလဖြစ်တယ်တဲ့အဲ့တော့ဒီ King James Version မှာကတော့ let us watch and be sober လို့သူကရေးတယ်အဲ့တော့ဗမာလူမှာကတမာတတိကိုအင်္ဂလိပ်လိုမှာတော့ sober ဆိုတဲ့စကားလုံးကိုသုံးတယ်အဲ့တော့ sober ဆိုတာက SOBER sober เนาะဒါလေးကိုကျွန်တော်တို့ပထမတတိထားဖို့လိုတယ်အဲ့တော့ဆေရတန်ကတမာတတိလို့သူကသုံးတယ်အဲ့ဒီ sober ဆိုတာကဲနောက်ဒုတိယတစ်ပိုက်ကျတော့ပို့ပြီးတော့လေးနဲ့လာတယ်တစ်ပေအခန်းကြီး4အငယ်9တစ်ပေအခန်းကြီး4အငယ်9ကဲကျွန်တော်တို့เนาะတည်တည်ချာချာဖတ်ကြည့်အောင်တစ်ပေအခန်းကြီး4အငယ်9ကဲတွေ့ပြီဆိုရင်ဖတ်ကြပါစို့ဖတ်မယ်တမာတတိရှိကြလော့ဆုတောင်းခြင်းအလို့ငါစောင့်နေကြလော့ခတ်သိမ်းသောအမှုရာတို့သည်အဆုံးသို့ရောက်လူသည်ဖြစ်သောကြောင့်ကျွန်တော်တို့တဖြည်းဖြည်းကြုံဆုံလာရတဲ့အရာတွေကเนาะတဖြည်းဖြည်းနဲ့เนาะအဆုံးပိုင်းကိုရောက်မယ်ဆိုတဲ့အချိန်ခါမျိုးဖြစ်နေတယ်လို့ပြောပြီးတော့အဲ့ဒါကြောင့်တမာတတိရှိကြလော့ဆုတောင်းခြင်းအလို့ငါစောင့်နေကြလော့ဒီလိုဖော်ပြတယ်အဲ့တော့အင်္ဂလိပ်လိုမှာတော့เนาะအင်္ဂလိပ်လိုမှာတော့တမာတတိရှိကြလော့ဆုတောင်းခြင်းအလို့ငါစောင့်ကြလော့ဆိုတဲ့စကားလုံးကို therefore of sound mind and be sober unto prayer လို့သူကသုံးတယ် sober unto prayer လို့သုံးတယ်အဲ့တော့ဆုတောင်းခြင်းနဲ့ကျွန်တော်တို့ကတမာတတိရှိနဲ့ဒီကာလမှာစောင့်နေရမယ်လို့ပြောတာ ਨੇ တူတူပဲအဲ့တော့ sober ဆိုတဲ့စကားလုံးကတော်တော်လေးနဲ့ဖြစ်လာတယ်အဲ့တော့ဆေရတန်ကတမာတတိလို့ပြောတယ်အဲ့တော့ကျွန်တော်တို့တမာတတိလို့စဉ်းစားလိုက်တဲ့အခါမှာเนาะတမာတတိဆိုတာကျွန်တော်တို့စိတ်ထဲမှာပေါ့တယ်လို့လေးရှိတယ်သို့တော်လဲကျွန်တော်တို့နည်းနည်းသူ့ရဲ့နည်းတဲ့အရာကိုကျွန်တော်ရှာဖွေမှကျွန်တော်တွေ့ရှိပြီးတော့ဒီနှုတ်ကပတ်တော်ရဲ့နည်းတဲ့အရာကိုလက်တွေ့ဘဝထဲမှာအသက်ရှင်လို့ရမယ်ဒီ sober ပေါ့ဒီ sober ရဲ့ Greek လို့စကားလုံးကနေဘာလျော့ဆိုတဲ့အတန်ထွက်ရှိတယ် sober ဟာနေဘာလျော့သူ့ရဲ့အဓိပ္ပာယ်ကဘာလဲဆိုရင်ဗမာလိုတော့စပည့်တောက်ချင်းကိုရှောင်ကျင်ခြင်းเนาะabstaining from wine လို့သူကသုံးထားတယ်သူ့အဓိပ္ပာယ်ကတော့ဒီ sober ဆိုတဲ့နေဘာလျော့ဆိုတဲ့เนาะ Greek လိုအဓိပ္ပာယ်ကစပည့်တောက်ချင်းသုံးခြင်းများကိုเนาะရှောင်ကျင်တာအဲ့ဒီလိုနားလည်ပေမဲ့အဲ့ဒီ sober ရဲ့တကယ်အောက်ခြေက original ပေါ့เนาะ original အဓိပ္ပာယ်ကြတော့နေဖိုးလို့ဆိုတဲ့အတန်တွဲရှိတယ် Greek လိုနေဖိုးအဲ့ဒီမှာတော့သူကအဓိပ္ပာယ်ပူလေးနဲ့သွားတယ်အဲ့တော့အဲ့ဒီနေဖိုးဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုရင် to be calm and collected in spirit to be calm and collected in spirit calm ဆိုတာက CALM เนาะ calm အဓိပ္ပာယ်ကเนาะ
ဒီအတွင်းဝိညာဉ်ထဲမှာငြိမ်ဝတ်နေပြီးတော့မှနော်ငြိမ်သက်ခြင်းနဲ့သူကအလုတ်လောက်တာအဲ့ဒီ sober ဆိုတဲ့အဓိပ္ပာယ်ကိုနော်အခုနေဖို့ဆိုတဲ့ Greek လိုအတန်ထွက်ရှိတဲ့ sober ကိုနော်ကျမ်းစာထဲမှာဘယ်လိုနေရာမှာထပ်သုံးလဲဆိုရင်နော်အင်္ဂလိပ်လိုမှာ self control ကိုထိန်းချုပ်နိုင်တယ်ဆိုတဲ့နော်ကျမ်းပိုက်မျိုးမှာအဲ့ဒီအဓိပ္ပာယ်ကိုသုံးတယ်ဆိုတော့အဓိပ္ပာယ်ကအတွင်းဝိညာဉ်ထဲမှာငြိမ်ဝတ်စွာနဲ့နော်တည်ငြိမ်စွာနဲ့နော်အလုတ်လုံနေတယ်ဆိုတဲ့အဓိပ္ပာယ်ရှိတဲ့စကားလုံးကိုဆိုပါလို့သူကဖော်ပြပေးတယ်အဲ့တော့ Greek လိုကတော့နေဖို့ပေါ့ဟုတ်ပြီနော်နေဖို့ဆိုတော့တကယ်လို့ကိုကရှာကြည့်ဖို့မှတ်ထားမယ်ဆိုရင် NEPHO နော်နေဖို့ NEPHO နေဖို့ဆိုရဲအဲ့ဒီ Greek လိုကိုကျွန်တော်တို့ရှာရင်ပို့ပြီးတော့လေးနေတဲ့ဟာကိုခံစားရမယ်နော်နောက်တစ်ခုကတချို့သောကျမ်းပိုက်မှာ sound mind နော် sound mind လို့လည်းသုံးတယ်ဆိုတော့ကကျွန်တော်တို့ဖတ်တဲ့နော်တစ်ပေလေးခုနှစ်မှာလဲနော် ESV version မှာအဲ့ဒီတိုင်းပဲဖော်ပြတယ် therefore of sound mind and be sober unto prayer လို့သူကသုံးတယ်ဗမာလူကတော့တမာတတိရှိကြလော့ဆုတောင်းခြင်းအလို့ငါစောင့်နေကြလော့အဲ့ဒီလိုအဓိပ္ပာယ်ကိုနော် ESV version က sound mind ဆိုတဲ့စကားလုံးသုံးတယ်အဲ့တော့ sound mind ဆိုတာလေ dictionary မှာရှာရင်နည်းနည်းခက်တယ်ဒါပေမဲ့ကျွန်တော်တို့ကြားဘူးတဲ့စကားလုံးရှိတယ် sound sleep နှစ်ချိုက်စွာနဲ့နော်နှစ်ချိုက်နဲ့နော်အိပ်ပျော်သွားတယ်ဆိုတဲ့စကားလုံးကိုသုံးရင် sound sleep လို့သူကသုံးတယ်အဲ့တော့ပြောချင်တာကအတွင်းထဲမှာ sound mind ဆိုတာလေအတွင်းထဲမှာတကယ့်ကိုငြိမ်ဝတ်ပြီးတော့နော်ငြိမ်ဝတ်ပြီးတော့အတွင်းဝိညာဉ်ထဲမှာနော်ဆက်သွယ်မှု area ပေါ့အခုခေတ်စကားနဲ့ပြောရင် present of God မျက်မှောက်တော်ပြောတဲ့ဟာပေါ့အဲ့ဒီစကားလုံးရဲ့အဓိပ္ပာယ်ကအဲ့ဒါလို့ရှိတယ် sober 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 အဲ့တော့ဒီ sober ဆိုတဲ့စကားလုံးကအင်္ဂလိပ်လိုဖတ်ကြည့်တဲ့အခါကျမှပေါ်လာတာဒါပေမဲ့ဗမာလိုဖတ်ရင်သူကတမာတတိလို့ပဲသူကရေးတယ်အများကြီးရှိတယ်เนาะကျမ်းပိုက်တွေအများကြီးပါတယ်တမာတတိရှိတဲ့သူကိုရွေးချယ်ပါတို့အဲ့ဒီလိုမျိုးသူတို့သုံးထားတာတွေရှိတယ်ဆိုတော့ဒီကျမ်းပိုက်တစ်ခုကိုကျွန်တော်နည်းနည်းပြန်ပြီးတော့ဆက်ကြည့်မယ်ပထမကျမ်းပိုက်ကဆိုတော့ကျွန်တော်တို့ဖတ်သွားပြီးပြီเนาะတက်တာလောင်းဒီဩဝါဒစာပထမဆုံးအခန်းကြီး9အငယ်6မှာတို့ဖြစ်၍အခြားသောသူတို့သည်အိပ်ပျော်တကဲ့သို့ငါတို့သည်အိပ်မပျော်ပဲဟုတ်ပြီနော်တမာတတိရှိ၍စောင့်ကြကုန်အံ့တခြားလူတွေအိပ်ပျော်သလိုနမောနမဲ့အိပ်တာမျိုးမဟုတ်ဘူးတို့ဘောနဂန်တွေကတော့ပြောင်းလဲတဲ့လူတွေကတော့ငါတို့ရဲ့အသက်တာမှာအိပ်တဲ့အခါမှာတမာတတိနဲ့ဘာပဲလဲစောင့်ရမယ်လို့သူကဖော်ပြတယ်အဲ့တော့အဲ့ဒီသဘောတရားဟာဘယ်လိုလဲဆိုတော့တစ်ပေအခန်းကြီးနော်၄အငယ်9ကြတဲ့အခါမှာခတ်သိမ်းသောအမှုရာတို့သည်အဆုံးသို့ရောက်လူသည်ဖြစ်သောကြောင့်နော်အဆုံးပိုင်းကိုရောက်နေပြီနော်အဆုံးပိုင်းကိုရောက်နေပြီနော် but the end of all things is at hand ကိုလက်ထဲကိုအဆုံးပိုင်းအခြေအနေတွေရောက်လာနေပြီအဲ့တော့ကျွန်တော်တို့ဘာလုပ်မလဲတဲ့အခြေအနေတွေကအဆုံးပိုင်းတွေကိုရောက်နေတဲ့အခြေအနေဖြစ်နေပြီအဲ့ဒါကျွန်တော်တို့အခုလက်ရှိအသက်ရှင်နေတဲ့ကျွန်တော်တို့လက်ထဲမှာရောက်နေပြီဘာလုပ်မလဲအဲ့တော့မှသူက be ye therefore of sound mind and be sober unto prayer ဆိုတော့တမာတတိရှိကြလော့ဆုတောင်းခြင်းအလို့ငါစောင့်နေရမယ်တဘောအဲ့တော့ဒီကျမ်းပိုက်တစ်ခုကိုဆက်မယ်ဆိုရင်နော်တခြားသောသူတွေအိပ်ပျော်သလိုငါတို့မအိပ်ဖဲနဲ့တမာတတိနဲ့စောင့်နေပါအဓိပ္ပာယ်ကဘာလဲလို့မေးတဲ့အခါမှာအဆုံးသောကာလကိုရောက်နေပြီဖြစ်တဲ့အတွက်ကြောင့်ငါတို့ကတမာတတိရှိပြီးတော့ဆုတောင်းနေရမယ်
အဲ့တော့ဆုတောင်းတယ်ဆိုတော့နေ့အချိန်မှာ okay တယ်ညလဲတစ်ခါတလေ whole night prayer တို့ဘာတို့ညလုံးပေါက်ဆုတောင်းတာလို့ဆို okay တယ်သို့တော်လဲများသောအားဖြင့်ညအချိန်ဆိုတော့အိပ်ပျော်သွားတယ်သို့တော်လဲကျွန်တော်တို့လူဖြစ်တဲ့အတွက်ကြောင့်အိပ်ပျော်ရပြီမဲ့တမာတတိနဲ့အိပ်တဲ့အသက်တာဖြစ်ရမယ်လို့သူကပြောချင်တာအဲ့ဒီတမာတတိဆိုတဲ့စကားလုံးကဆိုပါဆိုတဲ့စကားလုံးဖြစ်သွားတယ်အဲ့တော့ဆိုပါဆိုတဲ့အဓိပ္ပာယ်ကိုစောစောကကျွန်တော်ရှင်းပြတယ်ဆိုပါသည်เนาะတကယ်အောက်ဆုံးက original meaning ကဘာလဲဆိုရင်နေဖိုးဆိုတာဘာလဲလို့မေးအတွင်းဝိညာဉ်ထဲမှာငြိမ်ဝတ်စွာနဲ့ဟောပေါ်ကဘုရားသခင်နဲ့အဆက်အသွယ်ပြုတာအဲ့တော့အဆက်အသွယ်ပြုတဲ့ဟာကဘာလဲလို့မေးအဲ့ဒါအော်တပစိတ်ပေါ့အော်တပစိတ်ကကျွန်တော်တို့အိပ်ပေမဲ့ तू ကအိပ်မှာမဟုတ်ဘူးနောက်တစ်ခုဘာလို့လဲဆိုရင်တန်ရှင်တော်ဝိညာဉ်တော်တန်ရှင်တော်ဝိညာဉ်တော်ကကျွန်တော်အိပ်လို့တန်ရှင်တော်ဝိညာဉ်တော်အိပ်မှာမဟုတ်ဘူးအဲ့ဒါကျွန်တော်တို့သတိထားဖို့ရှိတယ်အဲ့တော့နံပါတ်1တစ်ချက်ကတော့ကျွန်တော်တို့ရဲ့အော်တပစိတ် conscious သူဟာအိမ်မှာမဟုတ်ဘူးနံပါတ်2တစ်ချက်ကတန်ရှင်တော်ဝိညာဉ်တော်ကျွန်တော်နှလုံးသားထဲမှာကင်းဖို့နေတဲ့တန်ရှင်တော်ဝိညာဉ်တော်အဲ့တော့အဲ့ဒီဆိုပါဆိုတဲ့စကားလုံးကိုကျွန်တော်တို့ကအသက်တာထဲမှာအသုံးပြုနိုင်မယ်ဆိုရင်เนาะကျွန်တော်အားလုံးကအော်တူပေါ့เนาะကျွန်တော်ရဲ့စုတောင်းခြင်းကထူးခြားတဲ့ကျွန်တော်အသက်တာအထဲထဲမှာဖြစ်စီပြီးကျွန်တော်မိသားစုနဲ့ကျွန်တော်အသင်းတော်ထဲမှာဖြစ်ရမယ်။ဘာကြောင့်လဲဆိုတော့နေ့အချိန်မှာဆုတောင်းတာတောင်မှအဲ့တလောက် effective ဖြစ်တယ်ပေါ့။ဆုတောင်းခြင်းရဲ့တကူကမကြမ်းပါသောသူတို့ပေါ်မှာခက်ခဲတဲ့အရာတွေပေါ်မှာဖြစ်နေတာမှန်ရင်နော်ကျွန်တော်အဲ့တဲ့အချိန်မှာလဲကျွန်တော်ရဲ့ conscious လို့ခေါ်တဲ့ autopilot စိတ်ရဲ့ဆုတောင်းတဲ့အတန်ကျွန်တော်အိတ်နေတဲ့အချိန်မှာတန်ရှင်တော်ဝိညာဉ်တော်ရဲ့လှုပ်ရှား၍နော်ဒီကျွန်တော်ရဲ့ဆုတောင်းခြင်းကိုလှုပ်ဆောင်ခြင်းအရာကပိုထိရောက်တယ်ဆိုတော့24 hour ကျွန်တော်ရဲ့ဆုတောင်းခြင်းကလဲနေတာဖြစ်တယ်နေ့အချိန်မှာကျွန်တော်အသိစိတ်နဲ့ဆုတောင်းနေတယ်ကျွန်တော်အိပ်ပျော်သွားတဲ့အခါမှာကျွန်တော်မသိဘူးလို့ထင်ရပေမဲ့ကျွန်တော်ရဲ့ autopilot စိတ်ကအလုတ်လုတ်နေတယ်တန်ရှင်တော်ဝိညာဉ်တော်ကအလုတ်လုတ်တယ်ဆိုတာကိုဟောဒီကျမ်းစာထဲမှာရှိတယ်ဆိုတာကိုသိဖို့ဖြစ်တယ်ကဲဒီလောက်ဆိုကျွန်တော်တို့အဆင်ပြေပြီနော်ကဲဒါဆိုရင်ဘယ်လိုပုံစံမျိုးလဲတခြားသောသူတွေအိပ်ပျော်တဲ့ကဲ့သို့ငါတို့ဒီအိပ်မပျော်ပဲဆိုတော့ငါတို့လည်းနားမလည်ဘူးခဲရခဲစစ်တွေပြောနေတာဆိုတာမျိုးကျွန်တော်တို့ယူဆသွားမယ်မဟုတ်ဘူးကျမ်းစာထဲမှာရှိပြီးသားကဲကျွန်တော်တို့ဖတ်ကြည့်အောင်တမန်တော်ဝတ္ထုခန်းကြီး30အငယ်30ဒါတော့လူအပ်လို့တပိုက်သေးပဲဖတ်တာပါကိုယ့်အကူသဘောကျရင်များများဖတ်ပါနော်မဖတ်ခင်မှာကျွန်တော်နည်းနည်းပြောချင်တာအားလုံးလည်းသိပြီးသားပါနော်ယောမတတ်မှုကောနေလိအိမ်မှာဖျားသခင်နော်ဝိညာဉ်တော်လှုပ်ရှားပြီးတော့ဧဝံဂေလိတရားဟောပြောဖို့ရန်အတွက်နော်ဆရာတယောက်ကိုလွတ်ဖို့လိုတဲ့အခါမှာဘုရားသခင်ကဘု து ကိုရွေးချယ်လဲဆိုရင်ပီတုကိုရွေးချယ်တယ်ဒါပေမဲ့တစ်ဖက်နဲ့တစ်ဖက်ကနော်အဆက်အဆမရှိဘူးသို့တော်လေနော်ကောနေလီတို့စီမှာဘုရားသခင်ကောင်းကင်တမန်ရောက်လာပြီးပီတုရှိတယ်နော်သွားခေါ်ပါဆိုတဲ့အဲ့ဒီနော်လမ်းညွန်မှုကြီးဖြစ်လာတဲ့အချိန်မှာပေတရုကလည်းဆုတောင်းပြီးတော့သူကပြင်ဆင်နေတယ်အဲ့ဒါသိလို့တော့မဟုတ်ဘူးတကယ်တမ်းသူ့အသိနဲ့ဆိုရင်တော့ဂျူးတွေကရှမာရိနယ်တဲတောင်မဖြတ်တာတပါးမျိုးသားဆိုဝေးသည်အဲ့တော့ဘုရားသခင်ကနော်ပေတရုကိုလည်းသူကအတွင်းဝိညာဉ်ထဲမှာတင်ရယူပါယုံပေးရကောင်းကင်ကအထုပ်ကြီးကျလာတယ်ပြီးတော့မှဂျူးတွေမစားခိုင်းတဲ့အကောင်တွေကိုထား၍တတ်စားပါတခါလည်းမဟုတ်နှစ်ခါလည်းမဟုတ်ဆိုတော့ဒီဘက်ကပေတုလည်းတော်လေးခက်နေတဲ့အချိန်အဲ့ဒီကျမ်းပိုက်အရေးကြီးတယ်ဆိုတော့တမန်တော်သူခိုင်း30အငယ်30ကဲဖတ်ကြည့်အောင်နော်ဖတ်ရအောင်ကဲဖတ်မယ်ဖတ်မယ်စာမွေစာဟာရကိုလူကြီးဘာဒီစာဟာရကိုပြည့်စင်ကြစေခါပေတုဒီပုံဖြစ်နေဟုတ်ပြီပေတုဒီဘယ်လိုဖြစ်နေလဲ
ဘဝင်ဖြစ်၍နေသဖြင့်နဲ့ဗမာလိုတော့ပေတရုသည်ဘဝင်ဖြစ်၍နေသဖြင့်အင်္ဂလိပ်မှာ King James Version က he fell into a trance လို့သူကသုံးတယ်အဲ့ဒီ trance ဆိုတဲ့ meaning ကဘာလဲဆိုရင် unconscious condition လို့သူကသုံးတယ်နောက်ပြီးတော့နောက်ထပ်တစ်ခုက a state of meditation လို့သူကသုံးတယ်ဒါပေမဲ့ကျမ်းပိုက်မှာနော် easy English ကဘယ်လိုသုံးလဲဆိုရင် but he was not really asleep တဲ့တကယ်အိပ်မပျော်ဘူးတဲ့အဲ့ဒါလိုပြောခြင်းအဲ့တော့ဘဝင်ဖြစ်နေတယ်ဆိုတာဗမာလိုပေါ့အင်္ဂလိပ်မှာဆိုရင်တော့ no တဝက်8တဝက်ပုံစံမျိုးနော်နှစ်ချက်ကြီးသူကအိပ်မပျော်ဘူးဟုတ်ပြီနော်နှစ်ချက်ကြီးအိပ်ပျော်တဲ့ပုံစံမျိုးမဟုတ်ဘဲနဲ့ရှိနေတယ်တဲ့အဲ့ဒီလိုအခြေအနေကိုနော်trance ရဲ့စကားလုံးကဘာအဓိပ္ပာယ်ဖွင့်ဆို unconscious condition ဟုတ်ပြီနော်သူကတတိမေ့တယ်လို့မျိုးအပေါ်နဲ့အောက်နဲ့အဆက်ရနေတဲ့အခါမှာ a state of meditation သူက meditation ယူနေတဲ့အခါမှာအပေါ်နဲ့အောက်နဲ့အဆက်ရနေတာမျိုးကိုပမာလူတော့ဘဝင်ဖြစ်လက်နေတယ်လို့ပြောတာဟုတ်ပြီနော်အဲ့တော့အခုကျွန်တော်တို့စဉ်းစားလို့ရအောင်ကျွန်တော်ရှင်းပြတာပါအဲ့တော့ကျွန်တော်တို့အခုစောစောကကျမ်းပိုက်နှစ်ပိုက်ရှင်းပြတယ်နော်တမာတတိရှိလဲဆူတောင်းနေကြလော့ဟုတ်နော်တမာတတိရှိကြလော့နော်စောင့်နေကြလော့ဒီလိုကျမ်းပိုက်ဒီမှာပါတဲ့ဆိုဘာဆိုတဲ့စကားလုံးကနော်ကျမ်းစာထဲမှာဘဝင်ဖြစ်လက်နေတယ်ဆိုတဲ့အဲ့ဒီသဘောမျိုးကိုပြောတာဒါကြောင့်စောစောတုန်းကကျွန်တော်တို့ဖတ်တဲ့ကျမ်းစာထဲမှာသူဘာဖြစ်လို့ဒီလိုရေးတာလဲတို့ဖြစ်၍အခြားသောသူတို့သည်အိပ်ပျော်တကယ်တော့ငါတို့သည်အိပ်မပျော်ပဲဆိုတာအခြားသောသူတွေအိပ်မပျော်အိပ်ပျော်တယ်လို့ငါတို့ကအိပ်မပျော်ပဲဆိုတော့ကျွန်တော်တို့ကပဲသူတို့ကအိပ်ရပေါ်မှာအိပ်ကျွန်တော်တို့ကကြမ်းပြင်ပေါ်မှာအိပ်ရမယ်အဲ့ဒီသဘောမျိုးပြောတာမဟုတ်ဘူးတမာတတိနဲ့ကျွန်တော်တို့အိပ်တယ်ဆိုတာကနော်ပေတုဖြစ်နေတယ်လို့ဘဝင်ဖြစ်နေတာသူကအဲ့တော့ဘဝင်ဖြစ်နေတယ်ဆိုတာဘာလဲဆိုတော့စောစောကအဓိပ္ပာယ်ဖွင့်တဲ့အဲမှာ a state of meditation ပေါ့ဖျားနဲ့အဆက်ပြုနေတာကိုသူကပြောချင်တာဟုတ်ပြီနော်အဆက်ပြုနေတာအဲ့တော့အဲ့ဒီအဆက်ပြုနေတာကိုစောစောကစကားလုံးနဲ့ပြောမယ်ဆိုရင်ဗမာလူကတမာတတိအင်္ဂလိပ်လူကဆိုပါဒါဆိုရင်တော်တော်လေးဟုတ်သွားပြီအဆင်ပြေပြီအဲ့တော့ကျွန်တော်တို့အားလုံးကနော်အိတ်တဲ့အခါမှာကျွန်တော်တို့အိတ်ရမှာပဲသို့တော်လေကျွန်တော်တို့ကကျွန်တော်တို့ရဲ့ conscience ကိုဖျားနဲ့အဆက်ရဖို့ကျွန်တော်တို့ရဲ့အတွင်းဝိညာဉ်နော်တန်ရှင်သောဝိညာဉ်တော်ဟာဖျားခင်မျက်မှောက်တော်ထဲမှာအဆက်ရဖို့ကိုကျွန်တော်တို့ကပြင်ဆင်ထားခြင်းဖြစ်တယ်နော်ပြင်ဆင်ထားခြင်းဖြစ်တယ်အဲ့တော့ကျွန်တော်တို့အဲ့ဒါလေးကိုသဘောပေါက်သွားရင်ကျွန်တော်တို့ရဲ့ဆုတောင်းခြင်းကိုအသိစိတ်ရှိတဲ့နေ့အချိန်မှာဆုတောင်းတယ်လို့ပဲเนาะအိပ်ပျော်တဲ့အချိန်မှာလေထပ်ပြီးတော့เนาะကျွန်တော်တို့ရဲ့ conscience ပေါ့ကျွန်တော်တို့ရဲ့ autopilot စိတ်ထဲကနေဆက်ပြီးတော့ဆုတောင်းခြင်းကိုဘုရားသခင်စီကိုပို့လွှတ်နိုင်တယ်ဆိုရင်ကျွန်တော်တို့ရဲ့အသက်တာအောင်မြင်မယ်ကျွန်တော်တို့ရဲ့မိသားစုကအောင်မြင်တယ်ကျွန်တော်တို့ရဲ့အသင်းတော်ကအောင်မြင်တယ်အဲ့ဒါကိုကျွန်တော်တို့နားလည်စေဖို့ဖြစ်တယ်အဲ့တော့ကျွန်တော်တို့သိထားပြီးသားဆုတောင်းခြင်းတွေပုံစံအမျိုးမျိုးအခြေအနေမျိုးမျိုးသိပြီးသားပါဒါလေးကိုတော့ကျွန်တော်တို့က special အနေနဲ့ကျွန်တော်တို့ရဲ့အသက်တာထဲမှာเนาะနားလည်ပြီးတော့ပြင်ဆင်နိုင်ဖို့ဖြစ်တယ်ဆိုတော့ကျွန်တော်တို့သိဖို့လိုတဲ့နောက်ထပ်တစ်ခုရှိတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ရဲ့ conscience လို့ခေါ်တဲ့ autopilot စိတ်ဟာဘယ်လိုအလုပ်လုပ်တာလဲဆိုတာသိဖို့လိုတယ်ကဲဒါဆိုကျွန်တော်တို့ဟီဘဲဝရစာအခန်း30ကိုပြန်သွားရအောင်သိပြီးသားကြံပိုက်ပါပဲသို့တော်လေဒီတစ်ခေါက်တော့เนาะသိတဲ့ပုံစံကျွန်တော်တို့လေးလေးနက်နက်ဖြစ်အောင်ပြင်ဆင်ဖို့ဖြစ်တယ်ဟီဘဲဝရစာအခန်း30เนาะ30မှာကျွန်တော်တို့ခရစ်တော်ကိုမိမိကယ်တင်ပိုင်ရှင်ဖြစ်ယုံတဲ့အချိန်မှာเนาะယုံတဲ့အချိန်မှာကျွန်တော်တို့ရဲ့เนาะ
အထဲထဲမှာရှိတဲ့နော်အော်တပစိတ်ကိုဘုရားသခင်ကလည်းနော်အပြစ်ကိုအသွေးနဲ့ဆေးကြောတယ်လို့ကျွန်တော်တို့အော်တပစိတ်ကိုလည်းအပြစ်နဲ့အတူပေါ့တန့်ရှင်းခြင်းနဲ့ဆေးကြောလိုက်တယ်ဆိုတာကျွန်တော်တို့သိပြီးသားပဲသို့တော်လည်းကျမ်းပိုက်အတိအကျကျွန်တော်တို့ဖတ်ပြီးတော့ပြန်အားယူဖို့ဖြစ်တယ်ကဲဟေဘဲဝရစာအခန်း30နော်အငယ်19 အရင်ဖတ်ရအောင်နော်19ကဲဖတ်ရအောင်ထို့ကြောင့်ညီကိုတို့ယေရှု၏ကိုခန္ဓာတော်ဒီဟုသောကလကာအားဖြင့်ထိုသခင်ပြင်ဆင်တော်မူအသက်လမ်းသစ်တွင်ငါတို့သည်တန့်ရှင်းရာဌာနထဲသို့အသွေးတော်ကိုအမိပြု၍အစီးအတားမရှိဝင်ရသောအခွင့်ရှိသဖြင့်၎င်းရပြီအဲ့တော့ကျွန်တော်တို့အားလုံးသိပြီးသားပါပဲ BBE version မှာနော် to go into the holy place without fear ဒါအရေးကြီးတဲ့ချက်ဘာကြောင့်လဲ because of Jesus blood ယေရှုခရစ်တော်ရဲ့အသွေးတော်ကကျွန်တော်ကိုဟာဂျာဟာဂျုံတဲကိုလွတ်လွတ်လပ်လပ်ကြောက်ရွံ့စရာမရှိဘဲနဲ့ဝင်ထွက်နိုင်တဲ့အဆင့်ဖြစ်အောင်လုပ်ပေးတယ်ဘာကိုလုပ်ပေးတာလဲယေရှုအသွေးတော်ကကျွန်တော်အပြစ်ရှိသမျှအားလုံးကိုမိုးပွင့်လို့ဖြူစင်စေတယ်အဲ့ဒီတပါးထဲမှာကျွန်တော်ရဲ့အော်တပစိတ်ကိုလည်းတန့်ရှင်းစေတယ်ဟုတ်ပြီနော်ကျွန်တော်ရဲ့အော်တပစိတ်ကိုလည်းတန့်ရှင်းစေတယ်ဟုတ်ပြီနော်ကဲနော်ဒီတန့်ရှင်းမှုကြောင့်ဘုရားသခင်ရှေ့ကိုတိုးဝင်တဲ့အခါမှာကြောက်ရွံ့စိတ်မရှိဘဲနဲ့နော်ရဲရင်သောစိတ်နဲ့နော်အပြစ်ကင်းခြင်းဆိုတဲ့စိတ်ချမှုနဲ့တိုးဝင်တယ်ဆိုတဲ့ဒီကျမ်းပိုက်ရှိတယ်အဲ့တော့အဲ့ဒီကျမ်းပိုက်နဲ့အတူတူအခုကျွန်တော်တို့တွဲဖတ်ရမယ့်ဟာကအဲ့ဒီဟေဘဲ30တိနှစ်နှစ်ပိုက်သေးပါပဲကဲကျွန်တော်တို့တည်တည်ချာချာဖတ်ကြည့်ဖို့ဖြစ်တယ်ဟေဘဲ30တိနဲ့နှစ်ကဲတူတူဖတ်ရအောင်တနည်းကပညာတရားသည်နောက်ဖြစ်တတ်သောမင်္ဂလာအကျိုးတို့၏တေချာသောပုံသဏ္ဍာန်ကိုမပြအရေးကိုသာပြသည်ဖြစ်၍နှစ်စဉ်မပြပူဇော်သောရစ်အားဖြင့်အထံတော်သို့ချင်းကပ်သောသူတို့ကိုစုံလင်ခြင်းအပြစ်၌မတည်စေနိုင်ရတည်စေနိုင်လျင်ဝတ်ပြုသောသူတို့သည်တခါဒီစင်ကြယ်ခြင်းကိုရောက်ပြီးမှနောက်တဖန်တန်ဝေကတရားရเสียအကြောင်းအလင်းမရှိသည်ဖြစ်သောကြောင့်ထိုရစ်တို့ကိုတခါဒီပူဇော်၍နောက်တဖန်မပူဇော်ဘဲနေကြရမည်မဟုတ်လောအဲ့တော့ဓမ္မဟောင်းကာလတုန်းကဘာလို့တစ်နှစ်တစ်ခါတန်ရှင်းရာဌာနတဲကိုဝင်ရတာလဲလို့မေးမယ်ဆိုရင်နော်သူတို့ရဲ့အော်တပစိတ်ထဲမှာနောက်တဖန်တန်ဝေကရเสียအကြောင်းမရှိရဘူးဒါပေမဲ့ရှိနေတဲ့အတွက်ကြောင့်တန်ဝေကရเสียအကြောင်းရှိနေတဲ့အတွက်ကြောင့်တနေ့တစ်ခါတန်ရှင်းရာဌာနတဲကိုနော်တိုးကလေးသွေးစိတ်ကလေးသွေးနဲ့ဝင်ရတယ်အဲ့တော့တန်ဝေကတရားရเสียအကြောင်းရှိလို့အဲ့တော့born again ဖြစ်သွားရင်တန်ဝေကတရားရเสียအကြောင်းမရှိတော့လို့ဒါသူပြောချင်တာကပြောင်းပြန်ပြန်ပြောချင်တာနင်တို့ကတော့နှစ်တိုင်းဝင်နေရတယ်ဘာလို့ဝင်ရတယ်နောက်တဖန်တန်ဝေကတရားရเสียရှိလို့အင်္ဂလိပ်လိုဆိုရင် no more conscience of sin ဒါ King James version ကပြောတယ်နော်တန်ဝေကတရားရเสียအကြောင်းသာမရှိတော့ဘူးဆိုရင်ဝင်เสียအကြောင်းလည်းမရှိတော့ဘူးဒါပေမဲ့ born again ကနော်ဒီဘက်မှာနော်ဟေဘဲ19မှာတော့တန်ရှင်းရာဌာနတဲကိုကြောက်ရွံ့စရာမရှိဘဲနဲ့နော်ဝင်သွားတယ်ဝင်တယ်နော်ဘာလို့ဝင်တာလဲလို့မေးရင်ခရစ်တော်ရဲ့အသွေးတော်ကြောင့်လို့ပြောတယ်အဲ့တော့တန်ရှင်းရာဌာနတဲကိုနော်ကြောက်ရွံ့ခြင်းမရှိဘဲနဲ့နော်ဝင်နိုင်တယ်ဆိုတာကအော်ဒီအော်တပစိတ်ကိုတန်ရှင်းခြင်းခံထားပြီးလို့အဲ့တော့တန်ဝေကတရားရเสียအကြောင်းမရှိတော့ဘူးဒါဆိုကျွန်တော်တို့အရေးကြီးတာပြောပြီနော်
တာဝေကတရားဘာဖြစ်လို့ရတယ်လဲလို့မေးရင်သူ့ရဲ့ brain ထဲမှာရှိတဲ့ memory ကြောင့်ဖြစ်တယ်သူကဟုတ်ပြီနော်ကျွန်တော်ဒီမှာပုံပြမယ်ဒါအရေးကြီးတဲ့ချက်လူတစ်ယောက်ရဲ့ဖွဲ့စည်းပုံက body soul and spirit ဟုတ်ပြီနော်အဲ့တော့ body soul and spirit ဆိုတော့ဟိုဘက်ကဖျားသခင်နဲ့သူအဆက်အသွယ်ရတယ်ဝိညာဉ်ကအဆက်အသွယ်ရတယ် born again ဖြစ်လို့ကဲထားလိုက် born again မဟုတ်ဘူးဆိုရင်လည်းဒီပုံစံပဲဒါပေမဲ့ဒီပုံစံဆိုတဲ့နေရာမှာသိဖို့လိုတာကဒီ soul ဆိုတဲ့နော်အထက်ထဲမှာစိတ်ပိုင်းဆိုင်ရာဆိုတဲ့အထက်ထဲမှာစိတ်နှလုံးရှိသလိုနော်ဒီစိတ်နှလုံးထဲကိုအဓိကဝင်နိုင်တဲ့အပေါက်ပေါ့နော်အဲ့ဒါက conscious နဲ့ memory ဖြစ်နေတယ်သူတို့နှစ်ခုကအပြန်အလှန်ရှိတယ်ဟုတ်ပြီနော်ကဲဒါဆိုရင်လူတစ်ယောက်ကအပြစ်ရှိတယ်အဲ့ဒီလိုအပြစ်ရှိတဲ့အတွက်ကြောင့်ရစ်ပူဇော်တယ်ဘာဖြစ်လို့ရစ်ပူဇော်ရလဲမတန့်ရှင်းလို့မတန့်ရှင်းဘူးဆိုတာ तू ဘလို့သိလဲ conscious အော်တပါစိတ်မကြည့်ဘူးဟုတ်ပြီရစ်ပူဇော်ပြီးသွားပြီအော်တပါစိတ်ကြည်သွားပြီနောက်တစ်နှစ်ပြည့်ကန်ဒီကြတော့အော်တပါစိတ်ကမကြည်တော့ဘူးဘာကြောင့်လဲသူ့ထဲမှာမှတ်ထားတဲ့ memory ထဲမှာအပြစ်ရှိနေတယ်ဆိုတဲ့ဟာလေငါအပြစ်ရှိနေတယ်ပညတ်တော်613ချက်အဲ့ဒီထဲကလွန်ကျူးထားတဲ့အပြစ်တွေဒီထဲမှာရှိတယ်ရှိတဲ့အတွက်ကြောင့် conscious ကမကြည်လင်ဘူးဖြစ်တယ် autobus စိတ်ကမကြည်ဘူး autobus စိတ်ကညှဉ်းညူးနေတယ်အဲ့တော့တန်ရှင်းရဌာနတဲကိုဝင်ပြီးသိုးကလေးသွေးနွားကလေးသွေးနဲ့မိမိအပြစ်အလွတ်ချောင်းကိုလှုပ်ဆောင်တယ်ပြီးသွားတဲ့အခါမှာ autobus စိတ်ကကြည်သွားတယ်ဟုတ်ပြီနော်သို့တော်လဲတစ်နှစ်ပြည့်ကန်ကြီးကြတော့ပြန်မကြည်ပြန်ဘူးဘာကြောင့်လဲဟောဒီထဲကအပြစ်ကဘာဖြစ်လဲထပ်ပြီးတော့ဖော်ပြနေပြီဟာမင်းအပြစ်ရှိနေတယ်ရပြီနော်ဟုတ်ပြီဒါပေမဲ့ born again ဖြစ်သွားပြီ born again ဖြစ်သွားပြီဒါကြောင့်ဆိုတော့ကဟေဘရဲ10:19-20ကအရေးကြီးတာထို့ကြောင့်ညီကိုတို့ယေရှုဤကိုခန္ဓာတော်ဒီဟုသောကလကာအားဖြင့်ထိုသခင်ပြင်ဆင်တော်မူနှင့်သောအသက်လမ်းသစ်တွင်ငါတို့သည်တန်ရှင်းရာဌာနထဲသို့အသွေးတော်ကိုအမိပြု၍အစီးအတားမရှိအဲ့ဒါအရေးကြီးတယ်ဘာမှအစီးအတားမရှိပဲဝင်ရတော့အခွင့်ဝင်လိုက်မယ်ထွက်လိုက်မယ်ထွက်လိုက်ပြီးဝင်လိုက်မယ်ဘာမှသူ့မှာအစီးအတားမရှိဘူးဘယ်ဟာလဲဆိုတော့ conscious နေသူက conscious မှာအစီးအတားမရှိအောင်ဖြစ်ရခြင်းက memory ထဲမှာဆွဲထင်နေတဲ့အပြစ်တွေအားလုံးကိုခရစ်တော်ရဲ့အသွေးတော်နဲ့ဘာဖြစ်လဲမိုးပွင့်လို့ဘာဖြစ်လဲဖြူစင်လိုက်လို့ဒါကြောင့်သူက assurance ဆိုတာအဲ့ဒါကြောင့်ပြောတာလူတွေကကဲတင်ချင်းစိတ်ချတယ်ဆိုတာကတယောက်နဲ့တယောက်လုတ်ပြီးလို့မရဘူးကိုယ့်အထဲထဲမှာကျွန်တော်အပြစ်သားဆိုတဲ့အပြစ်ရှိခြင်းအရာတွေအားလုံးကိုယေရှုခရစ်တော်ရဲ့အသွေးတော်နဲ့ဆေးပြီးပြီဆိုတဲ့အဲ့ဒီထာဝရကယ်တင်ခြင်းစုကျေးဇူးရပြီဆိုတာနဲ့အော်တပစိတ်လဲတန့်ရှင်းခြင်းကိုရထားပြီးသားဖြစ်တယ်ဟုတ်ပြီနော်တန့်ရှင်းထားတဲ့အရာဟာထာဝရဖြစ်တဲ့အတွက်ကြောင့်သူနဲ့ memory နဲ့အဆက်ပြုတဲ့အခါတိုင်းမှာမင်းဟာသေပြစ်တင့်သောအပြစ် penalty of sin မရှိတော့ဘူးဆိုရဲအဲ့ဒီ memory ထဲမှာမရှိခြင်းကိုအော်တပစိတ်ကအစင်ပါဖြစ်လေတန့်ရှင်းတယ်ဆိုတာကိုသူကဖော်ပြတာသူတို့နှစ်ခုကအပြန်လှန်ဖြစ်နေတာအဒီဥစာကျွန်တော်အရင်သိမှဖြစ်မယ်ကြဒါဆိုရင်ကျွန်တော်တို့ဟေဘရဲ9:14နော်ဟေဘရဲ9:14နော်ဘို့ဆိုကျမ်းစာမပါဘဲနဲ့ကျွန်တော်တို့ကိုထင်ရကိုပြောလို့မရဘူးအခုခေတ်ကကိုထင်ရကိုရှောက်ပြောတယ်ကျမ်းစာအကိုကားမရှိဘူးရှိရင်လည်း general ဟာကိုသွားလုပ်တယ်ဒီလိုလုပ်လို့မရဘူးအသေးစိတ်ဖို့လိုတယ်ဟုတ်ပြီနော်ကျမ်းစာအတိုင်းဆိုတာကကျမ်းစာအတိုင်းဖြစ်ဖို့လိုတယ်ပြီးရင်ဗမာစကားဟာအရန်လေးနဲ့တယ်နော်လေးနဲ့တယ်တခါလေးကျွန်တော်တို့အင်္ဂလိပ်လိုသုံးတယ်တခါလေး Greek လိုဘာဖြစ်လို့ရှာလဲဆိုရင်ဒီလေးနဲ့မှုကိုပို့ပြီးတော့ကျွန်တော်တို့ကခိုင်မာဖို့ကဲ
ကျွန်တော်တို့14ကိုဖတ်ရအောင်914ထိုမြမကအပြစ်ကင်းသောကိုတော်ကိုထာဝရဝိညာဉ်တော်အားဖြင့်ဘုရားခင်ရှေ့၌တင်လူပူဇော်သောခရစ်တော်၏အသွေးသည်တည်ခြင်းနှင့်ဆက်ဆိုင်သောအကျင့်ကိုပယ်ရှင်း၍တင်တို့သည်သောဘုရားကိုဝတ်ပြုမိအကြောင်းတင်တို့၌ကိုသိသောစိတ်ကိုစင်ကြယ်စေခြင်းကတာ၍တတ်နိုင်တော်မူသည်မဟုတ်လောတင်တို့သည်ကိုသိသောစိတ်ကိုစင်ကြယ်စေခြင်းကအဲ့ဒါ conscience ကိုသူကပြောတာအင်္ဂလိပ်လိုမှာဆိုရင် conscience အော်တပစိတ်ကိုသိသောစိတ်အော်တပစိတ်ကိုသူကတန့်ရှင်းစေပြီတဲ့အဲ့တော့ဒီတန့်ရှင်းခြင်းဟာတဘာဒီဘာနဲ့အတူတူပါသွားတာဆိုရင်တည်ခြင်းနဲ့ဆက်ဆိုင်သောအကျင့် dead wall နော်အဲ့ဒီတည်ခြင်းနဲ့ဆိုင်တဲ့အရာတွေအားလုံးကိုအသွေးတော်နဲ့ဆွေးတဲ့အချိန်မှာအော်တပစိတ်ကိုလည်းတဘာဒီတန့်ရှင်းစေတယ်တဲ့အဲ့တော့ memory ထဲမှာတည်ခြင်းနဲ့ဆိုင်တဲ့အပြစ် penalty of sin မရှိတော့တဲ့အတွက်ကြောင့်အော်တပစိတ်ဟာတန့်ရှင်းခြင်းရှိနေပြီဖြစ်တဲ့အတွက်ကြောင့်အော်တပစိတ်နဲ့ memory နဲ့အဆက်အသွယ်ပြုသောအခါကတိုင်းမှာငါဟာဖျားသခင်ရှေ့မှာခရစ်တော်အသွေးတော်ကြောင့်နော်ဂျေစုတော်ကြောင့်မိုးပွင့်လို့ဖြူပြီးပြီလို့သူကရဲရဲတင်းတင်းပြောလို့ရတာဒါကြောင့်ငါထာဝရအသက်ရတယ်ငါဖျားသားဖြစ်တယ်အဲ့ဒီ assurance ကိုသူကစိတ်ချမှုကိုရသွားတာအဲ့ဒါလူလောက်တာမဟုတ်ဘူးအထဲကလောက်သွားတာသူကအဲ့ဒါသိဖို့လိုတယ်ဟုတ်ပြီနော်ကျွန်တော်တို့ဒီသဘောကိုနားလည်သွားမှဖြစ်အဲ့ဒီသဘောတရားကိုသိပြီးမှနောက်ထပ်တစ်ဆင့်တက်မှာသူကအဲ့တော့အခုကျွန်တော်တို့ကဆုတောင်းခြင်းအကြောင်းပြောနေတာလေအဲ့တော့အခုကျွန်တော်ပြောခြင်းနဲ့အထောက်ထားက conscious နဲ့ကျွန်တော်တို့ brain ထဲမှာရှိတဲ့ memory နဲ့က connection ရှိတယ် access ရှိတယ်သူက access ရှိတယ်သူက access ရှိနေတယ်အဲ့တော့ကျွန်တော်တို့ကနော်အခုကျွန်တော်တို့ကဆုတောင်းတဲ့အခါမှာအသိစိတ်ရှိတဲ့နေ့အချိန်မှာဒါဆုတောင်းတာကတော့အသိစိတ်ရှိနေတော့ကိုရောမဆပါကိုရောလူတယောက်နေမကောင်းပါဘူးကိုရောဒီမိသားစုခက်ခဲပါပြောလို့ရတယ်အခုကျွန်တော်တို့ကအိပ်ပျော်တဲ့အချိန်လို့ तू ကသုံးတာဟုတ်နော်အိပ်ပျော်တဲ့အချိန်ဒါပေမဲ့အဲ့ဒီအိပ်ပျော်တဲ့အချိန်ဆိုတာကနော်စိုးပါဆိုတဲ့ဟာပမာလို့တမာတတိအဓိပ္ပာယ်ကဘာလဲဆိုတော့ဘုရားသခင်ရဲ့နော်မျက်မှောက်တော်ထဲမှာငြိမ်ဝှက်ခြင်းနဲ့အဆက်ပြုတ်နေတဲ့အချိန်အဲ့တော့ကျွန်တော်တို့ကအဲ့ဒီအရာကိုဖြစ်စေဖို့ရန်အတွက်ကျွန်တော်တို့ဆုတောင်းတဲ့အရာတွေအားလုံးကိုဘယ်ထဲမှာရောက်အောင်ပို့ထားမလဲဆိုရင် memory ထဲမှာပို့ထားပေးရမှာဖြစ်တယ်သူကအဲ့ဒါကျွန်တော်တို့သိဖို့လိုတယ်ဒါကြောင့်ကျွန်တော်တို့နည်းနည်းနားလည်ဖို့လိုတာကကျွန်တော်တို့ဆုတောင်းခြင်းက memory ထဲရောက်တဲ့အထိကျွန်တော်တို့ကသွားရမယ် memory ထဲမှာရောက်တဲ့အထိသွားရမယ်သွားတဲ့အခါမှာ memory ထဲမှာရောက်နေတဲ့ဆုတောင်းချက်တွေကိုနော်ကျွန်တော်တို့အသိစိတ်ရှိတဲ့နေ့အချိန်မှာနော်အကြောင်းမဟုတ်တော့လေညအချိန်အိပ်ပျော်တဲ့အချိန်မှာတခြားသောသူတွေနဲ့မတူတာကကျွန်တော်တို့ကတမာတတိရှိနဲ့အိပ်ပျော်သွားတဲ့အတွက်ကြောင့်ကျွန်တော်တို့ memory ထဲမှာသိမ်းထားသောဆုတောင်းချက်တွေအားလုံးကိုကျွန်တော်တို့ရဲ့အော်တပစိတ်ကဘုရားသခင်စီကိုစင်ဆက်မပြတ်ပို့ဆောင်ပြီးတာဖြစ်တယ်အဲ့ဒါကျွန်တော်တို့ပြောချင်တာကဲဟာဒီဥစ္စာဒီလိုလုပ်လို့ဖြစ်လာအဲ့တော့တခါတလေမှာကျွန်တော်တို့ကကိုယ့်ရဲ့ memory ထဲမှာနော်သွင်းပေးရမယ်ဆိုတာဘာလဲလို့မေးရင်နော် negative အားလုံးကတော့ကိုယ့်ကိုလက်နဲ့ရေးစရာမလိုပဲသူ့အလိုလျောက်ဝင်သွားတယ်ဒါပေမဲ့အခုက positive ပေါ့အပေါင်းဘက်ကဟာဒီကတော့ကိုယ့်ကိုပြင်ဆင်ပေးရမယ်အဲ့တော့ကျွန်တော်တို့ယောရှုမစာထဲမှာရေးတဲ့ဟာကျွန်တော်တို့သိပြီးသားပါယောရှုမစာတစ်မှာကျွန်တော်တို့နားလည်ပြီးသားဟာပါတူပါပဲတချို့အပိုင်းလေးတွေကကျွန်တော်တို့က memory ထဲမှာကျွန်တော်တို့ထည့်သွင်းပြီးတော့ကျွန်တော်တို့ရဲ့အသက်တာအထဲထဲမှာပြင်ဆင်နိုင်အောင်ကျွန်တော်တို့ကပြင်ဆင်ပေးဖို့ဖြစ်တယ်ဆိုတော့
ယောရှုမတ်စာအခန်းကြီး1ကိုကျွန်တော်တို့ဖွင့်ရအောင်ယောရှုမတ်စာအခန်းကြီး1မှာเนาะကျွန်တော်တို့တိပိသားကျမ်းပိုက်ပါပဲသို့တော်လဲကျွန်တော်တို့ပြန်ပြီးတော့เนาะနားလေအောင်ယောရှုမတ်စာအခန်းကြီး1အငယ်8เนาะယောရှုမတ်စာအခန်းကြီး1အငယ်8ရလားမသိဘူးခင်ဗျာကဲရပြီဆိုရင်ကျွန်တော်တို့တူတူဖတ်ရအောင်ထိုပညတ်တိကျမ်းစာ၌ရေးသမျှအတိုင်းကျင့်ပြီဟုစောင့်ရှောက်ခြင်းအလို့ငါကျမ်းစာကိုမဖတ်မရွတ်ဘဲမနေနိညာမပြဖတ်ကြည့်ရှုဖတ်ရရမည်တို့ပြုလင်သင်သည်အကြံထမြောက်၍အောင်မြင်လိမ့်မည်နိညာမပြကြည့်ရှုဘာဖြစ်လဲဖတ်ရွတ်ဒီလိုလာတာဟုတ်ဆိုကျွန်တော်တို့ memory တွေကိုသွင်းပေးရမှာတော့ဒါလူလုတ်တဲ့အပိုင်းအဲ့တော့ကျွန်တော်တို့နားလည်ဖို့လိုတာကလူလုတ်တဲ့အပိုင်းကကျွန်တော်တို့ memory တွေကိုသွင်းတယ်အဲ့ဒီ memory ထဲမှာသွင်းတဲ့အချိန်မှာညအချိန်လို့ခေါ်တဲ့ကျွန်တော်တို့အိပ်ပျော်တဲ့အချိန်မှာလဲကျွန်တော်တို့ရဲ့ conscious လို့ခေါ်တဲ့ autobus စိတ်ကဘုရားသခင်နဲ့မွေ့လျော်ခြင်းထဲမှာရောက်တဲ့အချိန်မှာကျွန်တော်တို့ရဲ့ဆုတောင်းချက်တွေနော်ကျွန်တော်တို့ရဲ့တောင်းတတဲ့အရာတွေအားလုံးကိုဘုရားသခင်စီကိုပို့မှာဖြစ်တယ်သူကအဲ့ဒါဆိုဒီမှာတော့နော်ကျမ်းစာကိုနေ့ညမပြတ်ဖတ်ရွတ်ရဒါကြောင့်ကျမ်းစာမဖတ်ရဘူးကျမ်းစာထဲမှာပါတာပဲဘုရားအကြောင်းကစုံနေသလားအပြစ်မှာမပါတဲ့ဟာတွေအများကြီးရှိသေးတယ်အဲ့ဒါတွေကတဆေးတွေကြီးပဲတဆေးတွေဒီဥစ္စာတော့ဖတ်လို့ခင်ဗျားတို့နော်နေ့ညမပြတ်ဖတ်လို့ရွတ်လို့မကုန်နိုင်သေးဘူးအဲ့တော့တဆေးတွေကိုသွားလုံးလို့မဖြစ်ဘူးကျွန်တော်တို့က practical လုပ်ရမယ်အဲ့တော့ကျွန်တော်တို့အားလုံးကအဲ့ဒီ memory တွေကိုထည့်ရမှာ positive ထည့်ပေးရမှာအဲ့ဒီအရာကတမာတတိနဲ့အိတ်တော်အခါမှာအလုတ်လုံးတော့ကဲရပြီလားကဲရပြီအဲ့တော့ကျွန်တော်တို့အခုကျွန်တော်တင်ပြတဲ့အရာတွေက practical မပါဘဲနဲ့ဟိုလူမှာဖြစ်သွားတယ်လွန်ခဲ့တဲ့9နှစ်တုန်းကအဲ့ဒါတွေကျွန်တော်မပြောပြလို့စိတ်ဝင်စားဘူးစိတ်ဝင်စားတာကကျမ်းစာထဲမှာရှိတဲ့အဖြစ်အပျက်ကိုပိုးစိတ်ဝင်စားတယ်အဲ့တော့ကျမ်းစာထဲမှာရှိတဲ့အဖြစ်အပျက်တချို့ကျွန်တော်တို့เนาะဒီပုံစံနဲ့ကြိုက်သလားမကြိုက်သလားဆိုတာကိုเนาะကျွန်တော်တို့သိဖို့လိုတယ်ကဲဒါဆိုရင်ကျွန်တော်တို့ဒီကောနေလိအကြောင်းကိုနည်းနည်းလေးကျွန်တော်တို့သိဖို့လိုတယ်ဆိုတော့တမန်တော်ခိုင်း30ကိုကျွန်တော်တို့ဖွင့်ရအောင်တမန်တော်ခိုင်း30မှာเนาะကောနေလိဆိုတာကเนาะလူတရားကိုအုပ်တဲ့ယောမတတ်မှုသူ့ရဲ့เนาะအစကနဦးကအားလုံးကအီတာလီယန်เนาะယောမနိုင်ငံမှာကြီးပြင်းလာတော့သူတာဝန်အရဣသီလနိုင်ငံကိုလူတရားကိုအုပ်တဲ့တတ်မှုအနေနဲ့ရောက်လာပြီးတော့เนาะဣသီလနိုင်ငံမှာရှိတဲ့သူတွေနော်တနည်းအားဖြင့်ဣသီလလူမျိုးတွေလောက်တာကင်တာတွေကိုသူသိသဘောကျတဲ့အခါမှာသူဟာထပ်တူမဟုတ်ပြီမဲ့လေနော်လိုက်လောက်တယ်အဲ့ဒီလိုက်လောက်တဲ့အရာနှစ်ခုရှိတယ်သူကနှစ်ခုရှိတယ်ဒါကျွန်တော်အရင်ဖတ်ကြည့်မယ်နော်နှစ်ခုရှိတယ်ကဲတမန်တော်ခိုင်း30နော်30အငယ်လေး30အငယ်လေးကဲကျွန်တော်တို့ကစိတ်ဝင်စားရင်တော့အများများဖတ်ပေါ့ကျွန်တော်တို့ဖြတ်ပြီးတော့ဖတ်တာပေါ့ကဲဖတ်ကြည့်ကြပါစို့ကောင်းကင်တမန်ကိုစေ့စေ့ကြည့်ထိတ်လန့်ခြင်းရှိသည်ဖြစ်၍သခင်ဘယ်ခင်ရှိသည်နည်းမေးတော်ကောင်းကင်တမန်တင်၌ပျော်ဆုတောင်းပတနာနှင့်စွန့်ကြဲပေးကမ်းခြင်းတို့ဘုရားခင်ရှိတော်၌အောက်မေ့စရာဖို့တက်ကြပြီအဲ့တော့ဒီကောနေလိကအမှန်စင်စစ်မှာဒီဘက်ကျွန်တော်တို့နော်born again ဖြစ်ခြင်းရဲ့အချမ်းနဲ့ကြည့်သူ born again မဖြစ်သေးဘူး။ဘာကြောင့်လဲဆိုတော့ပေတျုရောက်လာပြီးတရားဟောလို့ပြီးတော်ပြီးတဲ့တဝက်မှာတန်ရှင်တော်ဝိညာဉ်တော်ဆင်းသက်ပြီးတော့နော်အခြားသောဘာသာစကားနဲ့ပြောနေတာကိုပေတျုတွေ့တဲ့အခါကျမှငါတို့လိုပဲသူတို့ကိုလည်းတပါးမျိုးသားတွေကိုလည်းဖခင်ကတန်ရှင်တော်ဝိညာဉ်တော်ပေးပါလားလို့အဲ့ဒါနောက်ဖြစ်စဉ်အရှိမကပေတျုလာဖို့အရေးခင်းမှာကောင်းကင်တမန်ကလာပြောတာအဲ့ဒီလိုပြောတဲ့အခါမှာသူ့ကိုအလုံးနှစ်ခုရှင်းပြတယ်တစ်ခုကနော်တင်ပြုတ်သောဆုတောင်းပတနာပြီးတော့မှစွန့်ကြဲပေးကမ်းခြင်းအဲ့တော့ကျွန်တော်တို့နားလည်ဖို့လိုတယ်
အဲ့တော့ကျွန်တော်တို့က kingdom နဲ့အကြောင်းကိုကျွန်တော်တို့အခုဝေမျှထားပြီး kingdom ရဲ့စနစ်ထဲကို kingdom system တဲကိုဝင်တဲ့ယုံကြည်သူတွေရှိတယ်လို့မယုံကြည်သောသူတွေလည်းရှိတယ်အဲ့တော့ဘုရားသခင်ရဲ့သဘောတော်က kingdom system တဲကိုဝင်တဲ့သူမှန်သမျှကအဲ့ဒီစနစ်ရဲ့အကျိုးကိုခံစားရမယ်ကဲဒါဆိုရင်ကောနေလီကကျွန်တော်တို့နော် margin ထားပြီးတော့ပြောမယ်ဆိုရင်မယုံကြည်သူပဲအချမ်းမှာရှိတယ်ဘောနဂဲအချမ်းမှာမရှိသေးဘူးဒါပေမဲ့မယုံကြည်သူအချမ်းမှာရှိနေပေမဲ့လေဣသရေလလူမျိုးတွေလှုပ်တဲ့ဟာကို तू လိုက်ကြည့်တော့သဘောအရန်ကျတယ်သူ့နှလုံးထဲမှာယိုဖိတ်တယ်ဒါကြောင့်လိုက်လှုပ်တယ်ပထမတစ်ခုကဆုတောင်းတာနောက်တစ်ခုဘေးကန်းစွန့်ကြဲတာအဲ့တော့ကျွန်တော်တို့လွယ်တဲ့ကျမ်းပိုက်လေးနဲ့စဉ်းစားမယ်နော်ဘေးကန်းစွန့်ကြဲခြင်းဆိုရင်နှမျိုးသောစိတ်နဲ့မလူပဲမနေရဆိုတဲ့စိတ်ထင်နဲ့မလူပဲစေတနာစိတ်နဲ့လူတော်သူကိုသာဘုရားသခင်ဘာပဲလဲမြစ်သက်တယ်အဲ့ဒါ kingdom ရဲ့ system ပေါ့အဲ့ဒါကိုကောနေလီကဝင်သွားတယ်သူကဟုတ်နော်နောက်တစ်ခါဆုတောင်းတာဆုတောင်းတဲ့အခါမှာမိမိရဲ့ကာမဂုဏ်ခံစားဖို့အလွဲတောင်းသောကြောင့်ဘာဖြစ်လဲမရအဲ့တော့ kingdom ရဲ့ system တွေကိုကောနေလီကဝင်သွားပြန်ရောသူ့ရဲ့ဆုတောင်းခြင်းကသူ့ကိုယ်ကျိုးမပါနော်ဖယားကြိုက်တာဘယ်လိုမျိုးလဲအတိအကျကြီးသူကဂျူးမဟုတ်လို့မသိရပေမဲ့လေဟောအဲ့ဒီစနစ်ထဲမှာဝင်နိုင်တဲ့အရေးသွေးမှန်တဲ့ဆုတောင်းခြင်းမျိုးနဲ့သူကတောင်းတဲ့အခါမှာဘုရားသခင်ရှေ့ကိုရောက်တယ်တဲ့ဟုတ်ပြီကဲ right ကျွန်တော် memory ထဲမှာ kingdom system ထည့်သွင်းမယ်ဆိုရင်တမာတတိနဲ့အိပ်ဆက်သောအခါမှာကျွန်တော်ရဲ့ conscience ကဘုရားသခင်စီကိုဘာဖြစ်လဲပို့တာပေါ့အဲ့တော့အခုတော့ကျွန်တော်တို့တဖြည်းဖြည်းနားလေတယ်အရင်တုန်းကငါတို့တောင်းလို့ဘုရားသခင်ကများများတောင်းလို့ရတယ်လို့အဲ့လိုပဲတွေးလာတယ်ဒါပေမဲ့တချို့ကိစ္စတွေကြတော့ငါတို့သိလည်းမတောင်းပါလားတစ်ခါလားနှစ်ခါလားသုံးခါလားမသိဘူးလေတောင်းတယ်ဒါပေမဲ့ဘုရားသခင်ကကောင်းမြတ်လိုက်တာဒီလိုမျိုးဖြစ်သွားပြန်ရောအဲ့တော့အမှန်တကယ်တော့အဲ့ဒီလိုမဟုတ်ဘူးတစ်ခါနှစ်ခါပဲတောင်းတဲ့ကိစ္စဖြစ်ပေမဲ့လေသူ့ရဲ့ memory ထဲမှာအဲ့ဒီဆုတောင်းခြင်းဟာ kingdom ရဲ့ system ထဲမှာဝင်နေတယ်သူကဝင်နေတဲ့အခါမှာ conscience ကထအလုပ်လုပ်တယ်သူကအဲ့ဒါလျှို့ဝှက်ချက်ကအဲ့ဒီလိုလားအဲ့တော့ကောနေလီအလုပ်လုပ်ပြီတကယ်တော့ကောနေလီသိတာလည်းမဟုတ်ဘူးဒီလိုလုပ်ရင်ဖယားအရန်ကြိုက်ပြီးတော့ငါ့ကိုတော့ကောင်းကင်တမန်လွတ်မှာပဲဆိုတာ तू သိမှာမဟုတ်ဘူးအဲ့တော့ပြောချင်တာက kingdom system တွေကိုကောနေလီရဲ့ဆုတောင်းခြင်းကဝင်သွားတယ် kingdom system တွေကိုပေးကမ်းခြင်းနဲ့စွန့်ကြဲခြင်းကဝင်သွားတယ်သူကဘာလို့ဝင်လဲဆိုတော့သူ့ memory ထဲမှာနော် kingdom system ဘာဖြစ်လဲညီတဲ့နိုင်ငံတော်နဲ့ညီတဲ့နော်အရေးသွေးမှီတဲ့အရာတွေဟောဒီ memory ထဲမှာရှိနေပြီလူတစ်ယောက်က memory ထဲမှာမရှိဘဲနဲ့ခင်ဗျာမလုပ်ဘူးအော်ငါဒီနေ့ဘာလုပ်မယ်လို့ तू ကစဉ်းစားထားတယ်ပြီးတော့မှဟာငါမိနေလိုက်တာကွာဒီလုံးမလုပ်ရသေးဘူးဘာလို့ तू က memory ထဲသွင်းထားတာဟိုဟာအချိန်တော့လွန်သွားပြီမြန်လုပ်မှဒါမျိုးอ่ะအဲ့တော့ပြောချင်တာကဒီ memory ထဲမှာသွင်းထားသောအရာဟာ kingdom system ထဲမှာဝင်တဲ့အရာ okay သွားပြီဆိုရင်ဟုတ်တယ်နော်ကျွန်တော်တို့ဆုတောင်းတာနော်စင်ဆက်မပြမဆုတောင်းဘူးတောင်းတယ်အဲ့ဒါပြောတာမဟုတ်ဘူးကျွန်တော်အခုပြောချင်တဲ့ mention လောက်တာကကျွန်တော်တို့ကသူများအိတ်တယ်လို့ကျွန်တော်တို့ကမအိတ်ဘူးဘယ်လိုအိတ်မှလဲဆိုရင်တမာတတိနဲ့စောင့်မယ်တမာတတိနဲ့အိတ်မယ်သူကဒီလိုပြောတယ်အဲ့ဒီတမာတတိဆိုရဲစိုးပါဆိုတဲ့သဘောတရားကကိုတော်နဲ့ကျွန်တော်နဲ့အတွင်းဝိညာဉ်ထဲမှာနော် close နော် relationship ဖြစ်သွားတာနဲ့ conscience ကကျွန်တော်ရဲ့ memory တဲ့ဟာတွေကိုပို့တာသူက
ပို့တာတော့ဒီဥစ္စာကျွန်တော်တို့သဘောပေါက်ဖို့ဖြစ်တယ်ကဲနောက်တစ်ယောက်ကျွန်တော်တို့ကြည့်အောင်ဒါလည်းကျွန်တော်တို့သိပြီးသားဟာပါပဲเนาะရှင်မွေလာရဲ့မိခင်ဟာနဓမ္မရာဇဝင်ပထမဆုံးအခန်းကြီး1:15ဒါတပိုက်တည်းပဲကျွန်တော်တို့ဖတ်မယ်တပိုက်တည်းပဲဖတ်မယ်ဓမ္မရာဇဝင်ပထမဆုံးအခန်းကြီး1:15ဟုတ်ပြီနော်ဟာနကအမျိုးမဖြစ်တယ်ဒါကြောင့်သူကနော်သားသမီးလူချင်းတဲ့အခါမှာဗိမာန်တော်မှာလာဆုတောင်းတယ်ဒါပေမဲ့ तू ဆုတောင်းတဲ့ဟာလေးကနည်းနည်းအရေးကြီးတဲ့ဟာလေးဖြစ်သွားတယ်ဒါကြောင့်ဓမ္မရာဇဝင်ပထမဆုံးအခန်းကြီး1:15ကိုကဲကျွန်တော်တို့တွေ့မယ်ဆိုရင်အတူတူဖတ်ကြပါစို့ကဲဖတ်ရအောင်ဖတ်မယ်ဟာနကလည်းမဟုတ်ပါအရှင်ကျမသည်စိတ်ညှိုးငယ်သောမိန်းမဖြစ်ပါ၏စပြည့်ရေကိုမတောက်ပါတေရီတေရက်ကိုမတောက်ပါထာဝရဘုရားရှိတော်စိတ်နှလုံးကိုသွန်းလောင်းလျက်နေပါ၏ထာဝရဘုရားရှိမှစိတ်နှလုံးကိုသွန်းလောင်းလျက်နေပါ၏ဆိုတချို့သော version မှာ offering my heart သူရဲ့နှလုံးသားကိုအကုန်ဖွင့်ပြတာသူကအကုန်ဖွင့်ပြီသူကအဲ့တော့သူ့အထဲထဲကရှိတာကိုဖွင့်ပြတယ်ဆိုတာကဟောဒီ memory ထဲမှာရှိသမျှ conscious နဲ့တလုံးတည်းနဲ့ဘုရားသခင်ရှေ့ကိုရောက်သွားတာဒါဆိုရင်ကျွန်တော်သိပြီရှမွေလကိုရတယ်နော်အာရောတဲ့တိုင်အောင်ရှမွေလလေးကိုဆက်ကတ်တဲ့အတွက်ကြောင့်သားသမီးတွေထပ်မွေးတယ်ဆိုတော့ကျွန်တော်တို့နားလည်ဖို့ကအသက်တာအထဲထဲမှာဒီဥစ္စာကျွန်တော်တို့အောင်မြင်ဖို့နီလန်အတွက်နော်ကျွန်တော်တို့ကျင်းတီမုတ်ချလုံနိုင်ရင်အဆင်ပြေတယ်လို့ကျွန်တော်ကပြောချင်တယ်ဟုတ်ပြီနော်ကျွန်တော်တို့တခြားနည်းတွေဆူတောင်းပြီးပြီနော် mass prayer လုပ်တယ်နော် silent prayer အခန်းထဲမှာသွားဆူတောင်းတယ်ဟုတ်ပြီနော်လူနူသဘောတူတဲ့ဆူတောင်းချက်တွေလည်းလုပ်ထားပြီးပြီနော်အကုန်လုံးကျွန်တော်တို့လုပ်ထားပြီးပါပြီဒါပေမဲ့ကျွန်တော်တို့အခုနော်လျှို့ဝှက်တဲ့အရာကိုသိသွားဖို့ဖြစ်တယ်ဟုတ်ပြီဒီလောက်ဆိုရင်ကျွန်တော်တို့အဆင်ပြေပြီဟုတ်ပြီနော်အဆင်ပြေပြီကဲကျွန်တော်တို့အသက်တာအထဲထဲမှာအဲ့ဒါကိုကျွန်တော်တို့သဘောပေါက်သွားပြီဆိုမှဒီကျမ်းပိုက်လေးကိုကျွန်တော်တို့ကစဉ်းစားတာပေါ့နော်ဒီကျမ်းပိုက်လေးကိုကျွန်တော်တို့ထပ်ပြီးတော့စဉ်းစားပြီကဲဒါဆိုရင်ကျွန်တော်တို့ယောဘဝတ္ထုခန်းကြီး6အငယ်8ယောဘဝတ္ထုခန်းကြီး6အငယ်8နော်အခုဒီကျမ်းပိုက်ကိုဖတ်မယ်ဆိုရင်ခင်ဗျားတို့သဘောပေါက်ပြီယောဘဝတ္ထုခန်းကြီး6အငယ်8ကဲ ready ဆိုရင်ကျွန်တော်တို့နော်ဖတ်ရအောင်ကဲဖတ်ရအောင်ငါတောင်းသောအရာကိုရပါစေငါတောင်းတသောအရာကိုဘုရားသခင်ပေးသနာတော်မူပါစေငါတောင်းသောအရာကိုရပါစေငါတောင်းတသောအရာကိုဘုရားသခင်ပေးသနာတော်မူပါစေအဲ့တော့အင်္ဂလိပ်လို BBE version မှာ God would give me my desire လို့သူကသုံးတယ် God would give me my desire ဟတ်ထဲကလာတာအဲ့တော့ဟတ်ထဲမှာလို့ပြောတဲ့အချိန်မှာအားလုံးသိဖို့က memory ထဲမှာရှိနေပြီးသားဖြစ်တယ်အဲ့ဒီ memory ထဲမှာရှိတဲ့အရာက kingdom system နိုင်ငံတော်ရဲ့စနစ်ထဲမှာဝင်နေတဲ့နော်ဆုတောင်းချက်ဖြစ်နေတယ်အဲ့ဒီဆုတောင်းချက်ဒီအားလုံးကိုတမာတတိနဲ့အိပ်ဆက်တဲ့အခါမှာဆိုပါနော်အဲ့ဒီခါမှာအော်တဘာစိတ်ကကျွန်တော်တို့ကိုအိပ်ပျော်နေသောကျွန်တော်တို့ကိုအလုတ်လုတ်ပေးတယ်ဘာကြောင့်လဲဖခင်ရဲ့မျက်မှောက်တော်ထဲမှာအဲ့ဒီနှလုံးသားပိုင်ရှင်ကရှိနေတဲ့အခါမှာအလုတ်လုတ်ပေးအဲ့ဒါပို့ပြီးတော့ effective ဖြစ်တာသူကရပြီနော်အဲ့တော့ကျွန်တော်တို့သိဖို့လိုတယ်ဘာကြောင့် effective ဖြစ်တယ်လို့ပြောမှလဲဆိုရင်အဲ့ဒီချိန်မှာ body ကအားလုံးငြိမ်ဝှက်နေပြီငြိမ်ဝှက်နေပြီဒီချိန်မှာအလေကောင်မှာရှိတဲ့စိတ်ပိုင်းဆိုင်ရာနဲ့ဟိုးဘက်မှာရှိတဲ့အတွင်းဝိညာဉ်ကဘာဖြစ်လဲအလုတ်လုတ်တာဘယ်သူနဲ့လဲဟိုးပေါ်ကဖျားနဲ့ body မပါတော့ဘူး body ကအိတ်နေပြီလေ
အိတ်နေတာသူအိတ်နေပြီအဲ့တော့အိတ်တာမအိတ်တာဘာထူးခြားလဲကွာထူးခြားတာပေါ့ကျွန်တော်တို့အားလုံးသိပြီးသားပဲဆုတောင်းကြတယ်ဆိုတော့ညာလဲကျွန်တော်တို့ body ကလှုပ်နေတာနာတာကျင်တာနော်သွားကျင်တာလာကျင်တာစားကျင်တာတောက်ကျင်တာဒီ body အပိုင်းက short တွက်ထားလို့မရဒါပေမဲ့အဲ့ဒီအိတ်နေတဲ့အချိန်မှာ body က sound sleep နော်သွားနေပြီသူကငြိမ်ဝတ်နေပြီအဲ့တော့အတွင်းဝိညာဉ်အထဲထဲမှာအလုတ်လုတ်တာပို့ပြီးတော့ effective ဖြစ်တယ်သူကအဲ့တော့ကျွန်တော်တို့ဒီနေ့အောင်မြင်တဲ့နော်ဆုတောင်းချက်မျိုးနဲ့ကျွန်တော်တို့အသက်တာထဲမှာမိသားစုထဲမှာအသင်းတော်မှာသွားဖို့ဖြစ်တယ်ကဲနောက်ဆုံးတစ်ချက်ကျွန်တော်တို့ပို့ပြီးတော့နော်ပို့ပြီးတော့ကျွန်တော်တို့နားလည်လာဖို့နော်ကဲဒါဆိုရင်ကျွန်တော်တို့ပို့ပြီးတော့နားလည်ဖို့ဆိုတော့ကျွန်တော်တို့ဖတ်တဲ့ထဲမှာတစ်တဲ့နော်တသလောနီဩရာစာပထမဆုံးအခန်းကြီး9အငယ်6ကကျွန်တော်တို့ဖတ်ပြီးသွားပြီတို့ဖြစ်၍အခြားသောသူတို့သည်အိပ်ပျော်တကယ်သို့ငါတို့သည်အိပ်မပျော်ဘဲတမာတတိရှိ၍စောင့်ကြကုန်အံ့ဒါကျွန်တော်တို့ဖတ်ပြီးပြီ6အခု10ဖတ်တော့မယ်နော်တစ်တဲ့အခန်းကြီး9အငယ်10တစ်တဲ့အခန်းကြီး9အငယ်10ကဲ ready ဆိုရင်ကျွန်တော်တို့တူတူဖတ်မယ်နော်တစ်တဲ့အခန်းကြီး9အငယ်10ကဲတွေ့ရင်ဖတ်ကြပါစို့ငါတို့သည်နိုးလက်ရှိသည်ဖြစ်စေအိပ်ပျော်သည်ဖြစ်စေထိုသခင်နှင့်အတူအသက်ရှင်မိအကြောင်းငါတို့အဖို့အသေးခံတော်မူပြီးငါတို့သည်နိုးလက်ရှိသည်ဖြစ်စေအိပ်ပျော်သည်ဖြစ်စေဟုတ်ပြီနော်ထိုသခင်နဲ့အတူဘာဖြစ်လဲအသက်ရှင်ပြီးအကြောင်းငါတို့အဖို့အသေးခံတော်မူခရစ်တော်ရဲ့အသေးခံခြင်းကနိုးနေတဲ့အချိန်ကတော့ကျွန်တော်မပြောတော့ဘူးဒါတော့တိပိသားအခုကျွန်တော်အိပ်ပျော်နေတဲ့အချိန်မှာသူ့ရဲ့အသေးခံခြင်းက effective ဖြစ်တယ်လို့သူကပြောချင်တာအဲ့တော့ကျွန်တော်တို့နော်သဘောပေါက်ဖို့ဖြစ်တယ်အင်္ဂလိပ်လိုမှာသူရေးတာလေဒီလိုပါပဲ ISV version မှာ we are awake or asleep we may live together with him အသက်ရှင်စေနိုးထနေတဲ့အချိန်မှာခရစ်တော်နဲ့အတူရှိခြင်းဆိုတာကျွန်တော်ရဲ့အသက်တာထဲမှာပြင်ဆင်နိုင်တယ်လို့ပေါ့အိပ်ပျော်တဲ့အချိန်မှာလေပြင်ဆင်နိုင်တယ်တဲ့ဘာကြောင့်လဲဆိုတော့သူ့ရဲ့အသေးခံခြင်းနဲ့ထမြောက်ခြင်းကသူ့ရဲ့ပါဝါကအဲ့ဒီအတွက်လဲပါတယ်လို့ပြောတာ ਨੇ တူတူပဲအဲ့တော့ကျွန်တော်တို့ကအခုကအိပ်ပျော်တဲ့အချိန်မှာကျွန်တော်တို့အတွင်းဝိညာဉ်ထဲမှာလှုပ်ရှားတာအဲ့တော့ကျွန်တော်တို့အခုနည်းနည်းလေးပုံဆွဲပြမယ်နော်အဲ့တော့ဒီအတွင်းဝိညာဉ်ထဲမှာအိပ်ပျော်တဲ့အချိန်လို့သူကပြောတဲ့အခါမှာသူကဒီဆိုးဆိုတဲ့နော်စိတ်ပိုင်းဆိုင်ရာကိုလူတဲ့အချိန်မှာနော် body ကလည်းလူနိုင်တယ် spirit ကလည်းလူနိုင်တယ်ဒါပေမဲ့သူကဒီဘက်အချမ်းကိုပြောချင်တာဒီလို spirit ရဲ့ ring ပေါ့ဒီလိုလူထားတာဒီဘက်ချမ်းကိုသူကသိမ်းထားတာဒီ body ကဒီဘက်ချမ်းကိုသိမ်းရင်လည်းရတယ်နော်ဒါပေမဲ့အိပ်ပျော်နေပြီဖြစ်တဲ့အတွက်ကြောင့် body ကသူ့ကိုသိမ်းဖို့အငိုက်မိသွားပြီဟုတ်မနော် body ကအငိုက်မိနေပြီဟုတ်မနော်ဒေါသထွက်လို့လည်းမရတော့ဘူးဟုတ်မနော်မကောင်းဆိုးဝါးတွေစဉ်းစားဖို့လည်းမရတော့ဘာလို့ဆိုအိပ်ပျော်နေပြီဒါအရေးကြီးတဲ့အချိန်ဖြစ်သွားပြီအဲ့တော့လူနိုင်တဲ့အပိုင်းကဟိုဘက်ကအတွင်းဝိညာဉ်ကဒီဘက်စိတ်ပိုင်းဆိုင်ရာနေမယ်ကိုသူကသိမ်းသွားနိုင်တယ်သိမ်းပါစေတဲ့ခရစ်တော်ရဲ့အသေးခံခြင်းနဲ့ထမြောက်ခြင်းကအဲ့ဒီလိုသိမ်းဖို့တကူရှိပါတယ်တဲ့အဲ့တော့သိမ်းပိုက်လို့ရရင် we may live together တော့နော်အတူတူတလုံးတဝတည်းဖြစ်သွားပြီဆိုရင်နောက်တစ်ခုထပ်ဖြစ်မယ်သူကကဲဟုတ်ပြီကဲနောက်တစ်ခုကဘာလဲတဲ့ကဲဒါဆိုကျွန်တော်တို့ဖတ်ကြည့်မယ်
နောက်တစ်ခုကပါလဲလို့မေးတဲ့အခါမှာကျွန်တော်တို့ယောမဝရစာခန်းကြီး၈အငယ်26 29နော်ယောမဝရစာခန်းကြီး၈အငယ်26 29ပထမ26ကိုအရင်ဖတ်မယ်ပြီးမှ29ကိုဖတ်မယ်ဟုတ်ပြီနော်ယောမဝရစာခန်းကြီး၈26နဲ့29 26ကိုအရင်ဖတ်ရအောင်ကဲ ready လားကဲ ready ဆိုရင်ဖတ်ရအောင်ကဲဖတ်မယ် ဘုံမှတပါငါတို့မတတ်နိုင်သောအရာမှာဝိညာဉ်တော်သည်မာသာတော်၏ငါတို့သည်စုတောင်းသည့်တိုင်းဘယ်စုကိုတောင်းရမည်ဟုသိကြတို့ရရင်ငါတို့စုတောင်းခြင်းအမှုကိုနှုတ်ဝင်နိုင်သောဤသောသွားခြင်းအဖြစ်ဝိညာဉ်တော်သည်စုတောင်းမှတော်မူ တခါလေမှာကိုယ့်ရဲ့အသက်တာထဲမှာရင်ဆိုင်ရတဲ့အခက်အခဲကပြင်းထန်နေတယ်ဘာတောင်းရမှန်းတော့မသိတော့ကဲပါလို့ပြောရမှာလားမဆပါလို့ပြောရမှာလားရပါတယ်တဲ့ဖယားသခင်နားလေတယ်အဲ့တော့တန်ရှင်တော်ဝိညာဉ်တော်ကကူမပြီညီးတွားခြင်းအဖြစ်နော်မဖော်ပြနိုင်တဲ့အလုံးမပီတဲ့အရာတွေဖြစ်ပေမဲ့လေသူကဖယားသခင်ဘက်ကိုရောက်အောင်ပို့ပေးပြီဒီဘက်အချောင်းကိုပြောချင်တာနော် spiritual ring ပေါ့တနည်းအားဖြင့် spiritual wave နော်ဝိညာဉ်လှိုင်းထဲမှာဝိညာဉ်စက်ကွင်းထဲမှာနော်အတွင်းဝိညာဉ်နဲ့ထဲမှာတလုံးတဝတည်းဖြစ်နေတဲ့အချိန်မှာဟိုးပေါ်ကဘုရားသခင်စီကိုဝိညာဉ်တော်ဘုရားကကူမပြီသူကအဲကျွန်တော်တို့သုံးရမယ်ကျွန်တော်တို့ born again နေနားလေရမယ်သုံးရမယ်အဲ့တော့အခြားသောသူတို့အိပ်ပျော်ကဲ့သို့ငါတို့ဒီအိမ်မပျော်ပဲဆိုတဲ့စကားလုံးဆိုတာဒါကိုပြောချင်တာကျွန်တော်တို့ကအိပ်ပျော်တဲ့အခါမှာတမာတတိနဲ့အိပ်ပျော်လိုက်မယ်ဆိုရင်ကျွန်တော်တို့ဖြစ်မဲ့ဖြစ်စဉ်ကနော်အော်စရာကောင်းတဲ့ဟာတွေဖြစ်မယ်ကဲအရေးကြီးတာ29ကဲ29စိတ်နှလုံးစစ်တော်မူသောသည်လည်းဝိညာဉ်တော်ဤစိတ်တော်ကိုပြီးတော်မူ၏အကြောင်းကားဝိညာဉ်တော်သည်တန်ရှင်းသူတို့၏စုတောင်းခြင်းကိုအရာပြေသူတို့၏စောင့်မှအဲ့တော့စိတ်နှလုံးကိုစစ်တော်မူသောသူသည်လည်းဝိညာဉ်တော်၏စိတ်သဘောကိုသိတော်မူ၏စိတ်နှလုံးကိုစစ်တဲ့ကျွန်တော်ရဲ့ memory ထဲမှာတွင်ထားတဲ့ kingdom system နဲ့ကိုက်ညီတဲ့ဆုတောင်းချက်တွေအားလုံးကိုနော်ဝိညာဉ်တော်သည်တန်ရှင်သောသူတို့၏ဆုတောင်းခြင်းအမှုကိုဘုရားသခင်အလိုတော်နဲ့အညီမဆတယ်ဘုရားသခင်ရဲ့အလိုတော်နဲ့အောင်ဝန်ကင်ချဖြစ်သွားအောင်သူကပြင်ဆင်ပြီတခါတလေမှာဘုရားရဲ့အလိုတော်နဲ့အောင်ဝန်ကင်ချဖြစ်ဖို့ဆိုတာလူဖြစ်တဲ့အတွက်ကြောင့်မဖြစ်နိုင်ဘူးဒါပေမဲ့ဒီချိန်မှာဖြစ်မယ်သူကစဉ်းစားကြည့်လေဖယားဘာကြိုက်လဲတခါလေကိုသဘောမပေါက်ဘူးဒါကြောင့်နော်တမန်တော်ကြီးတွေတောင်မှဒီမြို့ကိုကျွန်တော်သွားမယ်ဝိညာဉ်တော်ကတကားပိတ်ထားတယ်ဒါဆိုရင်ဘယ်လိုလုပ်ရမလဲအိမ်ပြန်သွားတယ်ညကြတော့မှမာကီဒိုနီရက်ကလူတယောက်ကငါတို့ဘက်ကိုလာပါဟုတ်တော့အဲ့တော့မာကီဒိုနီရက်ကိုရောက်တဲ့အချိန်ကျမှတရားစက်ထဲမှာရှိတဲ့နော်ညီမောင်းသောအထည်လေးကိုရောင်းတဲ့သွားဒီရဲ့မြို့သူဘာလို့လဲလူဒီပြောင်းလဲသွားတယ်အဲ့တော့တခါတလေမှာတော့မှအမှုတော်ဆောင်နေဆိုတဲ့နော်အမှုတော်ဆောင်ကြီးတွေပင်ကိုလင်းဖယားသခင်ဘာနှစ်သက်တယ်လဲဆိုတာအမလွယ်အောင်ဘယ်လိုလုပ်သွားသိနိုင်မလဲဒါပေမဲ့သိတော်သူကဘာလို့လဲတန်ရှင်တော်ဝိညာဉ်တော်ဖြစ်တယ်တော့ဒါကျွန်တော်တို့အရန်တကယ်ကိုအဲ့တော့ကျွန်တော်ရဲ့ memory ထဲမှာကျွန်တော်တို့သိမ်းထားတဲ့ဆုတောင်းချက်တွေဒီချက်ကတော့အတပါနေတယ်ဒီချက်ကတော့ကျွန်တော်နာမည်ကြော်ကြားဖို့အဲ့ဒီကိစ္စပါတာရှိကောင်းရှိမှာပဲလေဒါလူကိုသို့တော်လဲဝိညာဉ်တော်ကကျွန်တော်တို့ကိုပြုပြင်ပြီးတော့ဘုရားသခင်အလိုတော်နဲ့ကိုက်ညီအောင်သူကအဲ့ဒီချိန်မှာသူကပြင်ဆင်ပေးမယ်အဲ့တော့ကျွန်တော်တို့ဆိုလိုတာနော်ဒီဥစ္စာလေးကကျွန်တော်တို့အရန်အဲ့တော့အဲ့ဒါကို
နော်စောစောကဟိုကျွန်တော်တို့ပြောတဲ့အတိုင်း Spirit himself intercession for us တန်ရှင်တော်ဝိညာဉ်တော်ကကျွန်တော်တို့ကိုစားပြုပြီးတော့ကျွန်တော်ရဲ့ဆုတောင်းချက်တွေကိုဘုရားသခင်ရှေ့ကိုလှုပ်ပေးမယ်ပို့ဆောင်ပေးမယ်အဲ့တော့ဝိညာဉ်တော်ပို့ဆောင်ပေးတဲ့ဆုတောင်းချက်ဒီအားလုံးကဘုရားအလိုတော်ကိုဝိညာဉ်တော်ဘုရားကသိတော်ကြောင့်အဲ့ဒီဆုတောင်းချက်ဒီအားလုံးကိုအလိုတော်နဲ့ကိုက်ညီအောင်ပြင်ဆင်သွားတယ်သူကဟာဒါဆိုပွဲရတော်သိမ်းသွားတယ်သူကဟုတ်ပြီနော်အဲ့တော့ကိုနေလီဘုရားသခင်ကကောင်းကင်တမန်လွတ်ပြီးတော့ပြောရသလားပြောရတယ်သူ့ရဲ့နှလုံးသားထဲမှာရှိတဲ့ဆုတောင်းချက်ကနိုင်ငံတော်နဲ့ရှင်တဲ့ဆုတောင်းချက်မျိုးဖြစ်တယ် Kingdom system ထဲမှာဖြစ်သွားတယ်သူကအဲ့တော့ကြောင့်သူတို့ကခရစ်တော်ကိုရပြီးတော့တပါးမျိုးသားတွေထဲမှာပထမဦးဆုံးအုပ်စုဖြစ်သွားတယ်အဲ့တော့ပြောချင်တာကကျွန်တော်တို့နှလုံးသားထဲကနော်ကျွန်တော်တို့အုံနောက်ထဲမှာသိမ်းထဲထားတဲ့ memory ထဲမှာထားတဲ့အရာတွေအားလုံးကနော်အားလုံးအစုံဖျားလူတော်နဲ့ကြိုက်တယ်လို့ကျွန်တော်တို့ပြောလို့မရအောင်မပူနဲ့တဲ့ကြိုက်တာမကြိုက်တာတွေရှိကောင်းရှိမယ်သို့တော်လေဝိညာဉ်စက်ကွင်းထဲမှာဝိညာဉ် wave ထဲမှာတန်ရှင်တော်ဝိညာဉ်တော်ကကျွန်တော်တို့ကိုစား intersection ပေါ့ကိုစားပြုတ်ပြီးတော့သူကပို့ဆောင်ပေးတဲ့အခါဖျားအလူတော်နဲ့ကိုက်ညီအောင်ပြင်ဆင်သွားပြီးတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ရှုံးเสียတကွက်မှမရှိဘူးဒါပေမဲ့လှုပ်เสียတကွက်ပဲကြံတယ်အဲ့ဒီတကွက်ကစောစောကကျွန်တော်တို့ဖတ်တဲ့ထဲထဲမှာပါတယ်နော်တစ်ပေခန်းကြီး၄ငယ်9မှာခတ်သိမ်းသောအမှုရာတို့သည်အဆုံးသို့ရောက်လူသည်ဖြစ်သောကြောင့်တမာတတိရှိကြလောဆုတောင်းခြင်းအလို့ငါဘာဖြစ်လဲစောင့်နေကြလောတမာတတိနဲ့ဆုတောင်းခြင်းကိုလှုပ်ဖို့လိုတယ်အဲ့တော့ကျွန်တော်တို့လုပ်နေပါတယ်ဆိုတဲ့အခါမှာနော်တစ်တဲ့အခန်းကြီး9ငယ်6ကတို့ဖြစ်၍အခြားသောသူတို့သည်အိပ်ပျော်တကယ်သို့ငါတို့သည်အိပ်မပျော်ပဲနော်တမာတတိရှိ၍စောင့်ကြကုန်အားကျွန်တော်တို့တခြားသောသူတွေအိပ်ပျော်တယ်လို့မဟုတ်ဘဲနဲ့ကျွန်တော်တို့ born again တွေကအိပ်ပျော်တဲ့အခါကတိုင်းမှာဒီလိုပုံစံဖြစ်အောင်အိပ်ပျော်မယ်ဆိုရင်တနည်းအားဖြင့်တမာတတိရှိသောအိပ်ပျော်ခြင်းဆိုပါဖြစ်မယ်ဆိုရင် okay ပြီတောင်းတတဲ့အရာအလုံးကဘာဖြစ်လဲပြည့်စုံသွားမယ်ကဲဒါကျွန်တော်တို့စဉ်းစားစရာကိုယ့်အကိုဆက်ပြီးတော့စဉ်းစားဖို့ဖြစ်တယ်ကျွန်တော်တို့အသက်တာထဲမှာအဲ့ဒါကိုကျွန်တော်တို့ပြင်ဆင်နိုင်ရင်ကျွန်တော်တို့နော်ဘဝမှာကျွန်တော်တို့အောင်မြင်မယ်ကျွန်တော်တို့မိသားစုအောင်မြင်မယ်ကဲဒါကြောင့်နောက်ဆုံးသောကယောမ8နော်29ရဲ့နော် ISV version မှာသူရေးထားတာ The Spirit intercede for the saint according to God will နော်ပမာလူတော့တန်ရှင်းသူတို့၏ဆုတောင်းခြင်းအမှုကိုဖျားသခင်၏အလိုတော်နှင့်အညီဆောင်မမယ်ဘာလို့လဲဝိညာဉ်တော်သည်အဲ့လိုလာတာ哦ဝိညာဉ်တော်သည် Holy Spirit ကလုပ်တယ်။ Holy Spirit က born again တွေဓာတ်ရဲ့နှလုံးသားထဲမှာရှိပြီးသားသူက intercession ကျွန်တော်တို့ကိုဆုတောင်းတဲ့ kingdom system ထဲမှာနော်ညီတဲ့ဆုတောင်းချက်တွေအားလုံးကိုသူကဖျားလူတော်နဲ့ကိုက်အောင်သူပဲလုပ်ပေးမယ်ပို့ပေးမယ်အဲ့တော့သူပြင်ပြီးတော့ပို့တဲ့အရာဆိုတော့ဖျားဘာဖြစ်လဲခွင့်ပြုဖို့ပဲရှိတယ်ကျွန်တော်တို့ကအလိုလျောက်ပါဖြစ်လဲအောင်မြင်တာဒါကြောင့်ကျွန်တော်တို့အိတ်တဲ့အခါမှာအိတ်လည်းဖြစ်သည်ဖြစ်စေနိုးလည်းဖြစ်သည်ဖြစ်စေအရေးကြီးတဲ့အချက်ကဆိုပါတမာတတိနဲ့ကျွန်တော်ရဲ့အသက်တာကိုစိတ်နှလုံးကိုကျွန်တော်ရဲ့ memory ကိုပြင်ဆင်ဖို့ဖြစ်တယ် conscious နဲ့ memory နဲ့ connection ရှိတယ်ဟုတ်တော့ကျွန်တော်တို့ထဲက Holy Spirit ကကျွန်တော်တို့ရဲ့ memory တွေက prayer list တွေအားလုံးကိုဘုရားလူတော်နဲ့ညီအောင်ပြင်ဆင်ပြီးဘုရားသခင်စီကိုပို့ပေးနိုင်တယ်။တန်ရှင်တော်ဝိညာဉ်တော်ဟာကျွန်တော်တို့ကို intercession လုပ်ပေးနိုင်တယ်။ဒါကြောင့် Spirit himself intercession
for us ကျွန်တော်တို့အတွက်ကိုစားပြုပြီးတော့လုပ်ပေးမယ်ဒါကြောင့်ကျွန်တော်တို့ကအသက်တာထဲမှာကိုကပြင်ဆင်နိုင်ဖို့တမာတတိနော်စူပါအဲ့ဒါကိုအတွင်းဝိညာဉ်ထဲမှာပြင်ဆင်ဖို့ကတော့ကိုယ်တိုင်ဘာဖြစ်လဲပြင်ဆင်ရမယ်အဲ့တော့ပြင်ဆင်တဲ့အရာတွေအားလုံးနဲ့အတူ memory ထဲမှာ kingdom system နဲ့ကိုက်ညီတဲ့ဆုတောင်းချက်တွေကိုနော်ယောရှုမဆာခန်းကြီး1အငယ်8ရနော်နှုတ်ပတ်တရားတော်ကိုညညမပြဖတ်ရွတ်ဒီလိုလာတာဟုတ်နော် memory ထဲမှာရောက်အောင်ပို့ထားရနော်ပို့ထားတဲ့အခါမှာဘုရားသခင်ကအော်တဘာစိတ်နဲ့အလုပ်လုပ်မယ်သံရှင်တော်ဝိညာဉ်တော်နဲ့အလုပ်လုပ်မယ်နိုးထားတဲ့အချိန်မှာနော်ကျွန်တော်တို့အသိစိတ်ရှိနေတော့ပြောစရာမလိုဘူးကျွန်တော်တို့အိပ်ပျော်တဲ့အချိန်မှာအဲ့ဒီအချိန်ကအလုပ်လုပ်လို့အကောင်းဆုံးအချိန်ဖြစ်တယ်။ဘာကြောင့်လဲ body ကလုံးဝအဲ့ဒီအချိန်မှာအိပ်ပျော်နေတဲ့အတွက်ရပ်နေတယ်။နောက်ပြီးတော့နားနေတယ်မလုံရှားတော့ဘူးဒီအချိန်မှာဒီနှချမ်းပဲကြံတော့တယ်။အဲ့ဒါကျွန်တော်သိဖို့ဒီနှချမ်းအလုပ်လုပ်တဲ့အခါအားလုံးဟာကျွန်တော်တို့အတွက်အောင်မြင်တယ်ဆိုတော့ဒါဒီဆုတောင်းချက်ဒီဆုတောင်းခြင်းကိုကျွန်တော်တို့ဒီကာလမှာအစပြုသွားဖို့လိုပါတယ်လို့ပြောရင်းနဲ့ဒါညီကုန်းချုပ်ခြင်းတယ်အားလုံးဘုရားသခင်ကောင်းကြီးပေးပါစေ Chini blue bean, shut the main. The key and I'm call babu.